သာသနာတော်နှစ်2552ခုနှစ်ကောဇာတက္ကရ1380ပြည့်နှစ်နှစ်တော်လာပြီကျော်13ရက်နေ့ညမန္တလေးတိုင်းမရေယာမြို့သာသနာသောတာယုံအကြောင်းတိုက်အတွင်းဝင်29ချိန်မြောက်ဆင်းရဲခြင်းပပြုလို့အပ်သည့်မရေယာစင်ကူးနှမြို့နယ်ရွှေရှင်ဤကာယဝိနည်းပါဠိဝိနည်းစာတော်ပြန်ပွဲဓမ္မသဘင်အခမ်းအနား၌မရိယာမြို့အမှတ်နှစ်ဘယင်တော်ရက်တကုကျော်သူဝင်းသူရိန်ဝင်းလင်းထက်ထက်ဝင်းဒူဝန်ပေါင်းဆိုင်မိသားစုတို့ဤအမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဒီကနေ့ညခေါ်ကြမိတရား၏အမည်မှာလူဖြစ်ကျိုးနပ်ပါစေဒေသနာတော်ဖြစ်ပါれဒီတရားကိုမဟောကြားမိမနာယူမိရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာကုံအာယုံပြုကတိကျူဖွဲ့စွာအတော်ဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိယပမေယံကာလံကရွန်တောတိတုကရာနိခေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတတယောနာထောဝိနိယာမြာစွာတတဝဤချမ်းသာစီပါလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာကျင်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေအတွက်တိုင်းတာဖော်ပြခြင်းကမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပလုံးလောကဟိတယသတ္တလောကဤအကျိုးစီးပွားအလုံးငါအတိတုကရဏီဥစ္စာသက်ချင်လက်အင်္ဂါမေတ္တာကြီးမှသမိတာနှင့်တထာဇနီစွန်ညင်းကြီးဟုစေတိထဝေငါသည်အစုအလုံးခဲ့ရင်တော်မူတော့ကိုပပ္ပိယံဤတန်ကျုပ်ကိုအာထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမြေလုံးအသက်ဆုံးနဲ့ရဲ့နှလုံးစေဝံကိုရောဤပင်မင်းတို့ကတောဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကတတတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတတ္တနာထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလာတောင်းတကုန်ပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယူသည်ပြောင်းပြော့မန်ကိုလျော၍ကရော့ယူကျူးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်းသည်လူဖြစ်ကျိုးနပ်ပါစေ။ဘုန်းကြီးတို့တွေလူဘဝရထားကြတယ်။အလုံးနဲ့ကြားဘူးကြတယ်မနုတ္တတဘာဝထုံလဘောလူဘဝဆိုတာရခဲ့တယ်တဲ့။ရခဲ့တဲ့လူဘဝကိုအခုရထားကြပြီဘာလို့ကြမလဲ။လူတွေကပြောကြတယ်
ชีวาอุสานีโตดะลุจำมาลุเขเฉินนี่ก้าวลุเปาะชื่นนี่ถ่านจาลุสิดูดิก็ลุผิดจูนัดไล่ถ่าเนี่ยเปาะจาตะเกลุผิดจูนัดเตะสร้าเบลุหามาลุผิดจูนัดเตะลุเปาะยามะเลยลุวาจีอ่ะยะแก่เรมนุตตัตตะบาวะตรงละบอ ဘုရားဟောကြားထားတဲ့တရားတော်ကိုကြားနေရတဲ့မြန်မာလူမျိုးတိုင်းလူမျိုးတိုင်းဟာလူ့ဘဝရာခဲတယ်ဆိုတာကိုကြားဖို့နေကြဒီစကားနဲ့ပတ်သက်ပြီးတော့တချို့ကလည်းပဲတန်တရားဝင်ကြတယ်ဘာဖြစ်လို့တော့ဆိုဒီကနေ့ကမ္ဘာလူဦးရေကတိုးနေတာများနေတာတိုးနေတာများတော့လူ့ဘဝရာခဲတယ်ဆိုတာဟောမဟောပမလားလို့အတွေးချော်မိတတ်တယ်နော်ကမ္ဘာလူဦးရေဒီနေ့တန်ပေါင်း 9000ကျော်သွားပြီတွက်တဲ့လူတွေကလည်းတွက်တယ်ကဘာကြီးမှာကျွေးနိုင်တဲ့လူဦးရေဘလောက်ပဲရှိတယ်တန်ပေါင်း9000ကျော်သွားလို့တန်ပေါင်း1000တောင်းတော့ရောက်သွားရင်လူတွေဟာငတ်ကုန်လိမ့်မယ်လို့ဒီလိုတွက်တဲ့လူတွေကလည်းတွက်တယ်တွက်ပြီးတဲ့အခါကျတွက်ယုံနေမှာကဘူးတချို့နိုင်ငံတွေမှာဆိုလို့ရှိရင်သူတို့အင်္ဂလိပ်လိုတော့ family planning လို့ခေါ်တယ်သာသမီရှော့ပြီးတော့ယူချတယ်တယောက်ပဲယူမယ်နှစ်ယောက်ပဲယူမယ်ဆို အဲ့ဒီသဘောကဘာကိုပြောနေတာတုန်းဆိုရင်ကျန်တဲ့လူတွေလူ့ဘဝလာခွင့်မပြုဘူးလို့ပိတ်ထားတာနဲ့မတူဘူးလားမှန်ပါဗျာဆိုလိုက်တာနော်မှန်ပါဗျာလူ့ဘဝဆိုတာရာခဲပါတယ်ဆိုလို့လာခြင်းနဲ့လူတောင်မှမလာရအောင်စီမံကိန်းနဲ့ပိတ်ဆို့နေတာမျိုးဖြစ်မနေဘူးလားရှိနေပါတယ်လာခြင်းနဲ့လူတွေလာပါစေလူ့ဘဝဆိုတာအလွန်ရာခဲပါတယ် ဘုရားမြတ်စွာကဟောတယ်လူ့ဘဝဆိုတာအလွန်ရာခဲတယ်ဆိုတာမှန်တယ်ဘလောက်ဖယ်လူကြီးတိုးတိုးတိရိစ္ဆာန်ဥယျာဉ်နဲ့နှိုင်းစာကြည့်မယ်ဆိုလို့ရှိရင်တိုင်းတာလို့မရတော့မကွာချဘူးလားကွာချပါတယ်ခင်ဗျာကွာချတယ်ကိုယ်အိမ်မှာရှိတဲ့တိရိစ္ဆာန်ကလေးတွေနဲ့ဆိုပါစို့ ကောင်းသေးသေးလေးတွေကြည့်မယ်ဆိုရင်ပွဲစိတ်တွင်တွင်မှာရှိတဲ့ပွဲစိတ်ဥယျာဉ်နဲ့လူဥယျာဉ်နဲ့နှိုင်းစာကြည့်မယ်ပွဲစိတ်တွင်မှာရှိတဲ့ပွဲစိတ်အကောင်ဥယျာဉ်ဒါတွင်နဲ့ပြောတာနော်မှန်ပါပါခင်ဗျာကဘာမှာရှိတဲ့လူဥယျာဉ်တွေမများပေဘူးလားမှန်ပါပါခင်ဗျာအေးပညာရှိသူတော်ကောင်းတွေကတော့လူလောကမှာတတ္တဝါတွေကဘာလောကကြီးမှာရှိတဲ့တတ္တဝါတွေဟာ ဘယ်မှာအနေများတယ်လဲလို့ဆိုရင်အပယ်လေးပုံမှာအနေများကြတယ်လူ့ဘဝလာတဲ့ဆိုတာခဏလေးခဏလေးအလဲရောက်တယ်လို့ပဲเนาะခဏလေးလာတာဒါကြောင့်မို့လို့စတ္တရောအပါယတကဂေဟသရိတာတဲ့ရှေးကစကလုံးလေးတစ်ခုထည့်တယ်ပမတ္တသနာမစတ္တရောအပါယတကဂေဟသရိတာ ကုသိုလ်ကောင်းမှုမှာမိမိလျော့လျော့နေတဲ့ပုဂ္ဂိုလ်အဖို့အပယ်လေးကောင်ဟာကိုယ်အိမ်နဲ့အလားတရာတူတယ်ကိုယ်အိမ်ဆိုတာပဲဘယ်နေရာပဲသွားလဲလဲပြန်ရင်ကိုယ်အိမ်ပြန်နေကြတာပဲမဟုတ်လားမှန်ပါပါခင်ဗျာအေးမြတ်စွာဘုရားကထို့သုတ်တန်နေမှာဟောထားတဲ့ထဲမှာလည်းပဲရှိတယ်လူဘဝကတည်သွားပြီးတော့လူပြန်ဖြစ်တဲ့လူအမတန်နေပါတယ်တဲ့ လူဘဝကတည်ပြီးတော့အထက်နှပ်ပြည်တွေရောက်သွားတဲ့ပုဂ္ဂိုလ်လည်းအမတန်နေပါတယ်တဲ့။များတာကတော့လူဘဝကတည်ပြီးတော့အပယ်လေးပုံသွားတာတွေကများတယ်တဲ့။ကဲအပယ်လေးပုံဆိုတာတန်ပေါင်း1000ကျော်ရှိတဲ့လူတွေတတ်တတ်လွတ်စားတဲ့လူတွေအသာထား။တနေ့တန်ပေါင်းမြောင်များစွာတတ်တော်တွေတတ်ပြီးတော့လူတွေအတွက်သေးနေကြတယ်ဟုတ်ကဲ့လား။ အဲ့တော့တရိษံဥယျာဉ်တွေနဲ့ကြည့်မယ်ဆိုရင်တရိษံအမျိုးအစားကလည်းမကြီးမတွက်နိုင်အောင်များတယ်ပင်လယ်တွေကရေတတဝါပဲကြည့်လိုက်အောင်အများကြီးတရိษံတွေဆိုလူတွေကမွေးလို့ရှိရင်တလောကဂျာနယ်တစ်ခုတည်းပါတယ်ခေါင်းနှစ်ပြူးမွေးတာရှိခေါင်းနှစ်ဘွားဒါအများဆုံးပဲဖြစ်မယ်နော်လူတွေမြင်ကြတဲ့ခွေးတွေတို့ ဆိုလို့ရှိရင်မကဘူးတိတဲ့ပိုးငါးတွေဆိုကြည့်လိုက်မယ်ဆိုရင်ငါးတစ်ခေါင်ထဲမှာရှိတဲ့ငါးဥပေါင်းအောင်မြောင်များစွာအဲ့တော့ဒါတွေနဲ့နှိုင်းရှင်ပြီးတော့ကြည့်လိုက်မယ်ဆိုရင်
มนุษย์ตัตตะบาวะท่องละบอสรว่าไม่เข้าไปหูล่ะมาๆหอบป่ะเลยเนาะตะท่องมัดตะหยอดหลุผิดผู้แค้มาเลยตะท่องมัดตะหยอดหลุผิดผู้แค้เนี่ยเดี๋ยวเราแค้เนี่ยลุบงลุวายีโกกุตุก้าวหมู่ปิ้วปิ๊ดแล้วลาจินลุดอมลายาวุโซโลชินเนาะก้าวมาบ่เนาะมาๆเอมลายาวุโซปิ๊ดต้าณีจาเลย เออหลุอตาขันยะได้ปกโกริยะแลอติพวะกะปานาติปัตตะกันจีทวาได้ปกโกริปานาติปัตตะกันลุบได้ปกโกริหลุดิหลุอยู่ซะနိုင်เลยဟုတ်ကဲ့မှန်ပါပါလူဘဝလာခြင်းလို့ခေါင်းပြူလာတာတောင်မလာနဲ့ဆိုပြီးတော့အတားခံလက်တချို့နိုင်ငံတွေမှာဆိုလို့ရှိရင်တေယဝင်ဥပဒေနဲ့ပဲအဘောရှင်းလုပ်တယ်လို့ခေါ်ဥပဒေနဲ့ခွင့်ပြုတာဘောရှင်းလုပ်တယ်ဆို เอ้หลูโลกหลูอุยฤาเนี่ยเลยဆိုပြီးတော့လူတွေကိုတားဆီးနေကြတဲ့လောက်ရတခုကတော့မှားရနေပေါ့ကဲဘုန်းကြီးတို့တရားတော့ကံကောင်းလို့လူဘဝရောက်လာကြပြီလူဘဝရောက်ဖို့ဆိုတာအလွန်မတရားမှခဲနေဆရာဝန်တယောက်ကပြောဘူးတယ်ဒီဟိုကျောင်းက ดอกเตอร์วอลปอลราหุลาဆိုတဲ့ဆရာတော်ကြီးရေးတဲ့ဟော့သဗုဒ္ဓထော့ဆိုတဲ့စာအုပ်ရှိတယ်ဗုဒ္ဓမြတ်ဗုဒ္ဓရဲ့ဒေသနာလို့မြန်မာလိုလည်းပြန်ထားတာရှိတယ်အဲ့ဒီဟော့သဗုဒ္ဓထော့ထဲမှာလူသားတွေအကြောင်းမှာရေးထားတယ်လူဘဝဟာအမတန်ရခဲ့တဲ့ဆိုတာရေးထားတယ်ဗမာမာတွေပြောကြတယ် ဖြစ်ကုန်မဖြစ်နိုင်ဘူးလို့ဆိုတယ်เนาะယသောပြာပေးတဲ့ဥပမာတော့လူဘဝဘလောက်ရခဲ့တယ်ဆိုတာဘယ်ပုဂ္ဂိုလ်တွေအတွက်ပြောတာတော့လို့ဆိုရင်အပင်လေးပုံရောက်သွားပြီးတဲ့တတ္တဝါတွေအတွက်လူဘုံကိုပြန်ဦးလှည့်ဖို့ဆိုတာအလွန်ခက်တယ်တဲ့အဲ့ဒါကိုဗာနဲ့ဥပမာပေးထားတော့ဆိုလက်ကန်းကြီးတကောင်ရဲ့ဥပမာလက်ကန်းကြီးတကောင်ရဲ့ဥပမာကလည်းပဲကြည့်လက်ကန်းကြီးတကောင်ကပင်လယ်ထဲမှာက
ခေါင်းလေးပြူကြည့်ပြီးအသက်ရှူတယ်အနှစ်တရာလုံးလုံးပင်လေရေမျက်နှာပေါ်မှာတက်မလာဘူးတဲ့ပင်လေရေထဲမှာပဲရေနဲ့ပိုင်းထဲမှာပဲသူဟာလှဲ့လှဲ့ကျက်စားပြီးတော့နေတဲ့လေကြီးအဲ့ဒီလေကြီးကမျက်စိနှစ်ကွင်းအလင်းမရလို့ကန်းနေတဲ့လေမို့လေကန်းနဲ့ဟုတ်ကဲ့အဲ့ဒီပင်လေပြင်ထဲမှာသံဘူရုံကြီးတစ်ခုကအပေါက်ကလေးတစ်ခုပဲပေါက်ပါတယ်။အဲ့ဒီပင်လယ်ဆိုတာကအမြဲတမ်းလှုပ်ရှားနေငြိမ့်နေတာမဟုတ်ဘူး။ဗရယာလူတွေတော့ပင်လယ်မြင်ဘူးတဲ့လူအကုန်မြင်ဘူးချင်မှမြင်ဘူးမှာနော်။မြင်ဘူးပါဗျာ။ဟိုးရန်ကုန်တို့အောက်ပိုင်းကလူတွေကတော့ပင်လယ်မြင်ဘူးတဲ့။ပင်လယ်ဆိုတာငြိမ့်သက်နေတဲ့နေရာမဟုတ်အမြဲတမ်းလှုပ်ရှား။လှိုင်းကအမြဲတမ်းတိုက်ပြီးတော့နေတဲ့နေရာ။အဲ့ဒီသံဘူရုံကြီးကပင်လယ်ထဲမှာမျောပြီးတော့မျောချင်ရမျောနေတဲ့သံဘူရုံကြီးကအပေါက်တစ်ပုတ်ထဲပါတယ်။လက်ကန်းကြီးကလည်းသွားချင်ရသွား။အနှစ်တရာကြာတဲ့အခါပင်လယ်ရေမျက်နှာပေါ်တက်လာပြီးခေါင်းကလေးပြူလိုက်တယ်။အဲ့ဒီပြူလိုက်တဲ့ခေါင်းကလေးနဲ့ခொနကမျောချင်ရမျောပြီးတော့လှိုင်းပုတ်ရမျောနေတဲ့သံဘူရုံကြီးရဲ့အပေါက်နဲ့သွားစွန့်မိတယ်ဆိုတာဖြစ်ကောင်းဖြစ်နိုင်သေးတယ်။ဖြစ်နိုင်ပါမလား။ဖြစ်နိုင်ပါဗျာ။ဖြစ်နိုင်ဘူး။အဲ့ဒါကဖြစ်နိုင်သေးတယ်တဲ့။အပင်လေးပုံရောက်သွားတဲ့တတ္တဝါတရားလူပြည့်ပြန်ရောက်ဖို့ဆိုခင်းတယ်။ဘာကြောင့်လို့ဆိုစဉ်းစားကြည့်ပေါ့။ကိုယ်မျက်စိအောက်မှာရှိတဲ့တိရိစ္ဆာန်လေးတွေပဲကြည့်။လူတွေနဲ့အနိစ္စဆုံးဖြစ်တဲ့ကြောင်ကလေးတွေခွေကလေးတွေကြည့်ပေါ့။နေစင်တဲ့အမြသူတို့ဘာတွေတွေးနေကြလဲဘာတွေလုံနေကြလဲကြည့်နော်အစာဝရင်အိပ်မယ်အစာမဝရင်အစာရှာမယ်အစာရှာရင်တယောက်နဲ့တယောက်အနိုင်ကျင်းမယ်ကြိုက်မယ်ရံဖြစ်မယ်ဟုတ်ကဲ့လားအစာဝရင်အိပ်မယ်ဒါပဲမို့လား
ပရိစိတ်တဲ့အချိန်ရှိရလားမရှိပါဘူး။ဖျားရှိခိုးတဲ့အချိန်ရှိရလားမရှိပါဘူး။မရှိဘူး။ကိုရှိတဲ့အစာလေးတောင်တကောင်နဲ့တကောင်မျှစားကြတာမဟုတ်ဘူး။ကိုပြတ်တဲ့ရောက်လာတယ်မလားနဲ့။ကြောင်ဝင်လေးတွေဆိုအစာလေးတစ်ခုကြွက်ကလေးတကောင်ပြတ်တဲ့ရောက်လာပြီဆိုရင်မန်ဖီးနေတာဘယ်သူမှမလားနဲ့လိုင်းတိုက်ခိုက်မှာပဲသူကဟုတ်ကဲ့လား။အဲ့တော့သူတို့ရဲ့စိတ်နေသဘောထားလေးတွေကြည့်လိုက်မယ်ဆိုလို့ရှိရင်အစာပေါ်မှာမဲမောနေတာကလောဘရထားတဲ့အစာကိုသူများနဲ့ရှယ်ယာမလုပ်နိုင်ပဲနဲ့မန်ဖီတာကမစ္စရိယမန်ဖီပြီးတော့ဒေါသနဲ့ဟိနေတာကဒေါသဟုတ်ကဲ့လားမန်ဖီပြီးတော့ယံလုပ်နေတာကဒေါသကြံတဲ့အချိန်တွေမှာမောဟတဲ့ကဲစဉ်းစားကြည့်မောဟရဲ့လောဘရဲ့ဒေါသရဲ့ဓာတ်တွေပဲလွှမ်းနေတာပဲသူတို့စိတ်မှာကုသိုလ်ပြုလို့တဲ့စိတ်ဆိုတာမျိုးမှသူတို့မှအလွန်ရှားတယ်နော်ဒါတရိစ္ဆာန်ပုံကိုမြင်ရတဲ့တရိစ္ဆာန်ဒါလူနဲ့အနီးဆက်ဆုံးခွေးလေးတွေကြောင်လေးတွေဆိုတာအနီးဆက်ဆုံးပြောလူနဲ့အလွန်ဝေးတဲ့အကောင်တွေဆိုလို့ရှိရင်တရိစ္ဆာန်ဆိုတာတွေကအညတ်မညတ်ခါရိကဒုပ္ပလခါရိကဘောဓုဒ္ဓအနေနဲ့ Discovery Channel မှာရှိတဲ့ Safari ဆိုတဲ့အာဖရိကတော်ရိုင်းကတရိစ္ဆာန်တွေအကြောင်းရိုက်ထားတာကြည့်ကြည့်အလွန်တန်ဝေကရရဆရာကောင်းတယ်နော်အဲ့ဒီမှာမြတ်စွာဘုရားကတရိစ္ဆာန်ဘဝကိုစကလုံးလေးနှလုံးနဲ့ဟောထားအညမညခါရိကတဲ့တကောင်းတကောင်းတတ်စားတဲ့ဘဝဒုပ္ပလခါရိကအားနေတဲ့အကောင်ကိုအားကြီးတဲ့အကောင်ကတတ်စားနေတဲ့ဘဝဆိုတာတကယ်ဟုတ်တာတကယ်ဟုတ်တယ်အဲ့ဒီလိုသတ္တဝါတွေဟာတကောင်းတကောင်းသတ်စားတယ်အားရှိတဲ့ကောင်ကအားနေတဲ့ကောင်ကိုအနိုင်ကျင့်ပြီးတော့သတ်စားတယ်ကြည်တိရစ္ဆာန်လေးတွေဆိုလို့ရှိရင်သမင်လေးတွေကျွဲလေးတွေကြားပါးဆက်ခြင်းစိပါးဆက်မှသူတို့အသက်ပြောက်သွားကြဘုန်းကြီးတို့ဒီကနေ့ညနေတယ်မဲ့စကိုင်းကနေမရိယာလာတဲ့အခါမှာလမ်းမှာစိတ်နှကောင်ကိုကျိုးနဲ့တုတ်ပြီးတော့မော်တော်ဆိုင်ကယ်ပေါ်တင်သွားတော့မြင်တယ်။ကြက်တီဆိုတာတော့မပြောနဲ့တော့ခဏခဏတွေ့တယ်တလန်းလုံးအဲ့ဒါကြက်ကိုနောက်ကနေဇောက်ထိုးကျိုးနဲ့ချီပြီးဇောက်ထိုးဆွဲပြီးတော့မော်တော်ဆိုင်ကယ်နဲ့စီးသွားတာတွေတွေ့လိုက်တယ်။ကဲသူတို့ဘဝစဉ်းစားကြည့်စမ်းအဲ့တော့ဒါတရိစ္ဆာန်ဘဝရဲ့ဒုက္ခလေးတစ်ခုတည်းမဲ့အမတန်ကြီးမားတယ်တဲ့။တော်ကြီးမားတဲ့ဘဝအဲ့ဒီဘဝမှာရောက်နေတဲ့တိရစ္ဆာန်တွေကအဲ့ဒီလိုညှဉ်းပန်းခံနေရတဲ့အချိန်မှာဘလောက်စိတ်ဆင်းရဲပြီးတော့ဘလောက်တောကတွေဒေါသတွေဖြစ်နေကြမလဲဆိုတာစဉ်းစားကြည့်။တည်တော့ဒီစိတ်နဲ့တည်ရမှာဆိုပြန်လာလို့ရပါအောင်လား။ပြန်ပါပါ။အေးရေပုံရစကားပြောမယ်ဆိုရင်လောဘနဲ့တည်ရင်ပြိတ္တာဖြစ်တယ်။ဒါလူတွေကိုပြောတာနော်။ပြန်ပါပါ။လောဘလွှမ်းနေတဲ့အချိန်သိလို့ရှင်ပြိတ္တာဖြစ်တယ်တဲ့ဒေါသလွှမ်းမိုးနေတဲ့အချိန်သိလို့ရှင်ငရဲကြတယ်တဲ့မောဟတွေလွှမ်းမိုးနေတဲ့အချိန်သိလိုက်လို့ရှင်ဒိဋ္ဌိံဖြစ်တယ်တဲ့ဒါရေပုံရစကားကိုပြောတာပါနော်မှန်ပါပါခင်ဗျာဒီလောဘဒေါသမောဟဆိုတဲ့ဒီတရားတွေလွှမ်းနေတဲ့အချိန်လေးမှာသိလိုက်လို့ရှင်ကောင်းအတုဂတိတော့ဘယ်နည်းနဲ့မှမရောက်နိုင်ဘူးစိတ်ကမဲညစ်နေတဲ့အချိန်ပေါ့နော်မှန်ပါပါအေးလူဘဝပဲပြန်ကြည့်လိုက်အောင်ဒီလိုတရိစ္ဆာန်ဘဝတွေနဲ့နှိုင်းရှင်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်လူဘဝကဆင်းရဲဒုက္ခတွေအများကြီးတက်တာသေးတယ်ပေါ့အဲ့တော့သူတို့ဘဝနဲ့နှိုင်းရှင်ကြည့်မယ်ဆိုလို့ရှိရင်လူဘဝသည်မနုဿတ္တဘဝတော်လို့အလွန်ရခဲ့တဲ့ဘဝတစ်ခုဆိုတာကိုယ်ဘဝလေးကိုတန်ဖိုးထပ်တတ်ဖို့လိုတယ်အကယ်၍ကာမဂုဏ်အာယုန်တွေပေါ်မှာပျော်လို့ပါလို့လောဘနဲ့အချိန်ကုန်မဲ့ဒေါသနဲ့အချိန်ကုန်မဲ့ဘာမှလှုပ်သင့်မလှုပ်သင့်ဆိုတာတွေမသိပဲနဲ့တွေ့စရာအာယုန်နဲ့ပျော်နေတဲ့မောဟနဲ့အချိန်ကုန်မဲ့ဆိုလို့ရှိရင်ခုနကတရိစ္ဆာန်ဘဝနဲ့ဘာမှသိပြီးကြွားချမှာမဟုတ်တော့ဘူးနော်ဒါကြောင့်မို့လူဘဝရလာတဲ့အခါမှာလူဖြစ်ကျိုးနှပ်ပါစေတဲ့လူဘဝလူဖြစ်ကျိုးနှပ်ဖို့မတန်မှအရေးကြီးကဲလူဘဝရလာတယ်ဆိုတော့ဘယ်ပုံရလာတော့ဘယ်ပုံရလာတာတုံးလို့ကြည့်လို့ရှိရင်လူဖြစ်ပုံလူဖြစ်နည်းကိုမြတ်စွာဘုရားကတန်ယုတ်ပါဠိတော်မှာဟောထားတာရှိတယ်အိန္ဒကလို့အမည်ရတဲ့
ဘလူးကြီးတကောင်ကနေပြီးတော့အတိတ်ဘဝကဝိညာဉ်ကလေးကဝင်စားပြီးလူဖြစ်လာတဲ့ဆိုတဲ့အယူအဆတတ္တဝါဆိုတာဘယ်လိုဖြစ်လာတယ်လူဆိုတာဘယ်လိုဖြစ်လာတယ်ဆိုတဲ့အယူအဆတရားကိုမြတ်စွာဘုရားကသာဝရခိုင်မြဲတဲ့ဝိညာဉ်ကောင်းဆိုတာမရှိဘူးအတိတ်ဘဝကသုတေစိတ်ကျသွားတာနဲ့တပြိုင်နက်ကံကြောင်းမို့လို့ပရိသေရိစိတ်ပေါ်လာတာပရိသေရိစိတ်ပေါ်လာပြီးတဲ့နောက်မှာယုတ်တိဏ္ဍီအတူတကွဖြစ်လာတဲ့အခြေခံယုတ်နဲ့အခြေခံဏကိုအကြောင်းပြုပြီးတော့တဖြည်းဖြည်းတိုးပွားလာတယ်လို့ရသော်ပြားကအဲ့ဒီတုတ်တံမှာပထမံကလလံဟောတိကလလဟောတိအပုဒ္ဒံဆိုအားလုံးကြားဘူးတယ်ကလလရေကြီးဆိုတာမိခင်ဝန်နဲ့ပါနော်ဒါလူသားတွေရဲ့ရေကုန်ရကိုပြောတာမိခင်ဝန်ကမွေးဖွားလာတဲ့လူသားတွေရဲ့ဘဝအစဒီဘဝအစကလလရေကြီးမှာတရေတီးလာအဲ့တော့ကလလရေကြီးဆိုတာဘာနဲ့တိဆောက်ထားတာတုံးလို့ပြောမယ်ဆိုလို့ရှိရင်ဟုတ်လားစပန်လို့အိုဗန်လို့ခေါ်တယ်မိဘနှစ်ပါးရဲ့တုတ်သွေးနဲ့ပေါက်ဆက်သွားတဲ့အခါကျတော့အဲ့ဒါလေးကကလလရေကြီးဖြစ်လူရဲ့တရေတီးရဆိုတော့မျိုးစေ့လေးတစ်ခုဆိုလို့ရှိရင်မြေနဲ့ရေနဲ့ပေါက်ဆက်ထားတဲ့အပေါ်မှာပေါက်လို့ရအေးဘဝတန်တရာမှာလည်းကျင်လီနေကြတဲ့တတ္တဝါတွေလူဖြစ်တော့မယ်ဆိုလို့ရှိရင်အဲ့ဒီစပန်ဆိုတာရဲ့အိုဗန်ဆိုတာရဲ့နှစ်ခုပေါက်လိုက်ခုခေတ်သိပ္ပံကတော့ medical science ကဘယ်လိုပြောတော့ဆိုလို့ရှိရင်စပန်လို့ဆိုတဲ့ဟာတွေကသူတို့ကတော့သက်ရှိတတ္တဝါပုံစံမျိုးပြောတယ်ပေါ့ပြေးပြီးတော့ဝင်ရတယ်တဲ့တန်ပေါင်းများစွာအဲ့ဒီထက်ကတစ်ကောင်နှစ်ကောင်ပဲအသက်ရှင်တယ်လို့သူတို့ပြောဒီသူတို့ကတော့ပိုးလို့ပြောတယ်ပေါ့နော်ဖခင်ရဲ့တုတ်ပိုးလေးတွေကတရေတီးရမယ့်အချိန်ကိုသူတို့အလူရဲ့အဲ့ဒီထက်မှပြေးဝင်ရတယ်အဲ့တော့ဗုဒ္ဓမြတ်စွာရဲ့ဒေသနာတော်ကတော့အဲ့ဒါလို့မဟုတ်ဘူးမိဘရဲ့စပန်နဲ့အိုဗန်နှစ်ခုတွဲသွားတာလေကဒါမြေသဘောလေးဖြစ်လာတယ်အဲ့ဒီပေါ်မှာအတိတ်ဘဝကသုတေစိတ်ကြလာလို့ကံပြစ်ချတဲ့ကန္တဘလို့ခေါ်ရပေါ့လေတရေယူတော့မဲ့တရေယူတော့မဲ့ပုဂ္ဂိုလ်ဆိုတာဘယ်အပုဂ္ဂိုလ်လဲလို့ဆိုရင်ခုဘွားကသုတိစိတ်ကြတဲ့ပုဂ္ဂိုလ်ပဲတဘွားဘွားမှာသုတိစိတ်ကြဘာဖြစ်လို့တော့ဆိုရင်စက္ကန့်အတွင်းမှာတန်ပေါင်းများစွာသောတတ္တဝါတွေသိနေတာအဲ့တော့ဗာနဲ့ဥပမာတူတော့ဆိုလို့ရှိရင်ကောင်းငင်ကမိုးပေါက်တွေကြနေတယ်လို့ပဲသိနေတဲ့တတ္တဝါတွေရဲ့တတ္တဝါတွေကဖြစ်ဖို့ရအစဉ်သင်းဖြစ်နေကြတယ်နော်သိလိုက်တာနဲ့တပြိုင်နက်တည်းတော့ဖြစ်မှာဝိညာဉ်စိတ်လေးတွေအနေနဲ့ဒါမြန်လာကြီးလားလို့မအောင်မိနဲ့ရန်ကုန်ကနေပြီးတော့တယ်လီဗီရှင်းလွှင့်တာမရရားကနေဖိုင်ချက်ချင်းရတယ်မဟုတ်လားအေးအဲ့ဒီပုံစံပဲဘယ်ဘွားကသေးလာလားဘယ်ဘွားကသေးသေးကံရဲ့စွမ်းအားကြောင့်ခုနကပြောတဲ့ကလလဆိုတဲ့အထဲမှာလာပြီးတော့တရေခါကြမှာပဲအကုန်လုံးဒုမုတ်တူရောက်လာမှာပဲနော်အဲ့ဒီအခြေအနေလေးကစတယ်လို့ဒီလိုပြောတာအဲ့ဒီအခြေအနေလေးကစတယ်အဲ့ဒီမှာ American Science ဆိုလို့ရှိရင်တန်ပေါင်းများစွာသောတုပ်ပိုးတွေကထဲကတကောင်မဲအောင်နဲ့ဂျာနဲ့ကောင်လေးတည်သွားတယ်ဆိုတာကိုကြည့်ပြီးတော့ဆရာဝန်တယောက်ကခေါင်းကြီးကိုရှာဖို့တယ်လူကွာရခဲ့တဲ့ဆိုတော့သူလက်ခံပါတယ်တဲ့ဘာဖြစ်လို့တော့ဆိုရင်သူကဒါလေးတွေကိုတတ်တော်လို့ယူဆပြီးတော့သူတို့စေပညာအယူဆရပါဘူးတတ္တဝါတွေတဲ့အဲ့ဒီမှာဒီတုပ်ပိုးလေးတွေအများကြီးတဲ့ကတကောင်ပဲဒီလူဖြစ်လာတယ်ပေါ့ကျန်တာတွေအကုန်သေသွားတယ်ပေါ့ဒါကြောင့်မလို့ तू ကလူဝါရခဲ့တယ်ဆိုတာ तू ကလက်ခံပါတယ်လို့တခါပြောဘူးတယ်အဲ့လိုသို့တော့အဲ့ဒီကလလဆိုတဲ့အထက်မှာတတ္တဝါတွေအများကြီးစုပြုံရောက်တယ်လို့ဒီလိုတော့စာထဲမှာမပါဘူးပေါ့နော်သို့သောတရေခနိုင်တဲ့အနေအထားမျိုးလေးတွေရှိတယ်ကြည့်လေမိုးပေါက်ကလေးတွေကကျလာတာသူကျချင်တဲ့နေရာမှာကျမှာတချို့မိုးပေါက်ကသွတ်ပေါ်ကျတယ်တချို့မိုးပေါက်ကတက်ကယ်ပေါ်ကျတယ်တချို့မိုးပေါက်ကသစ်ပင်ပေါ်ကျတယ်တချို့မိုးပေါက်ကမြေကြီးပေါ်ကျတယ်ဟုတ်လား
ตําหมอมยาสอดโมบอกคลีดิดิโลจะตะโลเวตีเรปุกกุริยะละตําหมอมยาสอดสิตะตวะกานเยซ้อนอาจอกจะจินเนเนี่ยจะเอริโลจะละเดะอะคามากัลละสุริยะอองอองเมียนๆผิดละบีสโลชิยปฐมะเยตะบัดมากัลละสุริยะเยจิทุติยะเยตะบัดยอกเดะอะคาจะ အမြုပ်ကလေးဖြစ်လာတတိယရက်ပတ်ရောက်တဲ့အခါကျတော့ဒီငရုတ်သီးကိုထောင်းပြီးအေးဖြောအဲ့ဒီအေးဖြောပြီးတော့ဒီလိမ်မန်းလေးပေါ်မှာထားပြီးနေဘူးလှမ်းလိုက်တဲ့အခါကျတော့ငရုတ်ကြီးဖတ်ကလေးဖြစ်လာတယ်လို့ ตาธิเลโลอเคเลอนิกเลဖြစ်လာတယ်ဟာမျိုးဖြစ်လာတတိယဘာကြအဲ့ဒါကိုမြတ်စွာဘုရားကပထမံကလလဟောတိပထမမှာကလလတဲ့ကလလဟောတိအဘုဒကလလကနေပြီးတော့အမြုပ်အဖြစ်ပြောင်းလာတယ်အမြုပ်ကနေပြီးတော့တာတိအဖြစ်ပြောင်းလာတယ်အဘုဒံစာယတိပေတိနိဗ္ဗတတိခနောဆိုပြီးတော့အတုံးခဲလေးဖြစ်လာတယ်ဒါလူဘဝမှာဒီလိုစား အမတမရခဲ့တဲ့လူဘဝတစ်ခုဟာအောင်းအောင်းမြင်မြင်မိဘဝမ်းကထွက်ဖို့ဆိုတာကိုတော်တော်ခဲရင်နော်အဲ့ဒါလို့ကဏလို့ဆိုတဲ့အတုံးခဲလေးဖြစ်လာပြီးတဲ့နောက်မှာအဲ့ဒါယတ္တတလေးဘက်ဖြစ်သွားတယ်အဲ့ဒီကဏကနေပြီးဘာဖြစ်လာတော့ဆိုဘူးလေး၅ခုထွက်လာအဲ့ဒါကိုကဏပတ္တခါအဖုလေး၅ခု တဖူးကခေါင်းပေါက်မဲ့နေရာကျန်တဲ့နှစ်ဖူးကခြေတော်နှစ်ဖက်ပေါ့အားလုံးဖူးလေး၅ခုအရင်ထွက်လာတယ်အဲ့ဒီနောက်မှလူသားဟာတဖြည်းဖြည်းတိုးတက်လာတယ်ဆိုတော့ကလနာဆိုတဲ့အခိုက်အတန့်မှာဘာတွေရှိသလဲလို့ကြည့်မယ်ဆိုလို့ရှိရင်ဆိုတော့အတိညာထက်မြက်တဲ့လူသားတယောက်ရဲ့တရေစိတ် အကောင်းဆုံးတရေစိတ်လို့ပြောရမယ်ဆိုရင်ကုသိုလ်ရဲ့အကျိုးဖြစ်တဲ့ပထမမဟာဝိပ္ပစိတ်ဒါအဘိဓမ္မာသင်ပူးတဲ့လူတော်အဲ့ဒီလိုပြောရင်နားလည်တယ်ပထမမဟာဝိပ္ပစိတ်သောမနတ္တညာနတံပယုပထမမဟာဝိပ္ပစိတ်အသင်္ခါရိကပထမမဟာဝိပ္ပစိတ်ဆိုလိုတာကအဲ့ဒီတရေစိတ်လေးဟာတဲ့ပျော်ရွှင်မှု ဆိုတဲ့ခန်းစားချက်ကလေးပါတယ်အတိညာဆိုတဲ့ဒီစဉ်းစားဉာဏ်လေးအခြေခံလေးပါတယ်ထက်မြက်မှုဆိုတဲ့အနေထားလေးပါတယ်အဲ့ဒီစွမ်းရည်၃မျိုးပါတဲ့စိတ်ကလေးဟာစတင်ပြီးတော့ဖြစ်တယ်အဲ့ဒါကိုပဋိစ္စသမုပ္ပါကြတော့ဘာဟောတော့ဆိုသင်္ခါရပစ္စယဝိညာဏလို့ခေါ်တယ်မြတ်စွာဘုရားနော်အတိတ်ဘဝကကုသိုလ်ကံရဲ့စွမ်းအားကြောင့်သင်္ခါရဆိုတာတိတ်ဘဝကုသိုလ်ကံ အဲ့ဒီကုသိုလ်ကံရဲ့စွမ်းအားကြောင့်မိခင်ရဲ့ဝမ်းထဲမှာခုနကလလလို့ဆိုတဲ့နေရာမှာဘာလာပေါ်လာလဲဆိုရင်ခုနပြောတဲ့တတိ၃မျိုးစွမ်းရည်၃ခုပါတဲ့စိတ်ကလေးပေါ်လာတယ်တဲ့ဝန္တာတဲ့အနေထားရှိတယ်ဝန္တာတဲ့ခံစားချက်လေးပါမယ်အတိညာဏ်ပါမယ်ထက်မြက်မှုလေးပါတယ်အဲ့ဒီ၃ခုပါတဲ့ပရိသေရိစိတ်လေးဝင်လာတယ် အဲ့ဒီပရိသေရိစိတ်ကလေးဝင်လာတာနဲ့တပြိုင်နက်ပရိသေရိစိတ်ကလေးနဲ့တွဲဖက်ပြီးတော့ဆရာဆရာစိတ်ကိုမှီဖြစ်တဲ့စေတသိက်သဘောတရားတွေပါလာတယ်တဲ့တခါဒါကနံပိုင်းဆိုင်ရာဖြစ်ပေါ်လာဘူးနံပိုင်းဖြစ်လာပြီးတဲ့နောက်မှာအဲ့ဒီသရေစိတ်ကလေးနဲ့ပြိုင်ပြီးတော့ထုတ်လုပ်လိုက်တဲ့ယုတ်တရားလေးကခေါနာကကလလယေကြီးလို့ခေါ်တဲ့ ဒီအပေါင်းအစုလေးတွေမှာဘာပါလာတော့ဆိုလို့ရှိရင်ကာယပတာရလို့ခေါ်တဲ့ခန္ဓာကိုယ်အနေထားကြီးထွားလာဖို့ဖြစ်မဲ့ယုတ်မျိုးစိတ်ပါလာတယ်။ဟရိယဝတ္ထုလို့ဆိုတဲ့ဒီအဓိကလူရဲ့ခန္ဓာကိုယ်မှာရှိတဲ့နှလုံးသားအနေထားမျိုးဟရိယယုတ်ဖြစ်ပေါ်ဖို့ရအနေထားတစ်ခုပါလာတယ်။နောက်ပြီးတော့ယောက်ျားမိန်းမကြားမဖြစ်ဖို့ရအတွက် မျိုးစိတ်လေးတွေပါလာတယ်အလုံးပေါင်းလိုက်တဲ့အခါကျယုတ်၃မျိုးကလပ်အပြင်ပြောမယ်ဆိုရင်ကလပ်၃စီးအဲ့ဒီကလပ်၃စီးကိုဘယ်သူကထုတ်လုပ်ထားတော့ဆိုတိတ်ကကံကထုတ်လုပ်ထား
ဲ့ဒီယုတ်သုံးမျိုးဟာတခုတည်းနေတာမဟုတ်ဘူးယုတ်တစ်ခုတစ်ခုဟာ10ခု10ခုစီရှိတယ်ဆိုယုတ်ပေါင်း30ရှိတယ်ပေါ့အဲ့ဒီပရိသေစိတ်ကလေးနဲ့ယုတ်ပေါင်း30ဟာလူရဲ့ဘဝလေးကိုစတင်ပြီးတော့ဖွဲ့စည်းလိုက်တဲ့အနေအထားတစ်ခုဘာနဲ့အလားတရံတူတော့ဆိုလို့ရှိရင်မျိုးစေ့လေးတစ်ခုကြည့်ပေါ့ဟုတ်ကဲ့လားမျိုးစေ့လေးတစ်ခုကြည့်တရက်စီပဲဖြစ်ဖြစ်ပဲစီပဲဖြစ်ဖြစ်ကြည့်လိုက်ပဲစီထဲမှာခွဲကြည့်ရင်တော့ဘာမှတွေ့မှာမဟုတ်ဘူးအစီပဲတွေ့မှာပဲဟုတ်ကဲ့လားသို့တော့အဲ့ဒီထဲမှာတတိလေးတွေရှိတယ်ဘာတတိရှိတော့ဆိုရင်အမြင့်ထွက်နိုင်တဲ့ဟာရှိတယ်အညောင်းထွက်နိုင်တဲ့ဟာရှိတယ်မယုံလို့ရှိရင်မြေကြီးပေါ်ချဆိုင်ကြည့်လိုက်ပေါ့မြေနဲ့ရေနဲ့အကူအညီရတာနဲ့တပြိုင်နဲ့အမြင့်ကလေးဆင်းလာလိမ့်မယ်အညောင်းလေးတက်လာလိမ့်မယ်ဟုတ်တယ်မဟုတ်လားမှန်ပါဘူးအေးအဲ့ဒါလိုပဲကလလရေကြီးထဲမှာခုနသရေစိတ်လေးဟာမျက်စိနဲ့တော့မမြင်ရဘူးအဲ့ဒီပရိသရေဆိုဝိညာဉ်စိတ်ကလေးရောက်လာတာနဲ့တပြိုင်နဲ့ခုနကသူ့ရဲ့အခြေခံဖြစ်တဲ့ယုတ်30ကတတိအနေနဲ့ဒီမှာပါလာမျိုးစီထဲမှာမျိုးစီထဲမှာတတိလေးတွေရှိလာတယ်လို့လူဘဝမျိုးစီလေးမှာလည်းပဲအဲ့ဓာရီနဲ့ဖွဲ့စည်းထားတယ်တဲ့ကလလယေကြီးဆိုတာအဲ့ဒါပြောတာမိခင်ဝမ်းနဲ့မှာနော်ပြီးမှရဲ့တုတ်သွေးပေါ်မှာအပီပြုတ်ပြီးတော့ဒီသဘောတရားလေးဒီလာတယ်အဲ့ဒီသဘောတရားလေးကဘာဖြစ်တုံးဆိုရင်တဖြည်းဖြည်းကြီးထွားလာတတ်တဲ့သဘောရှိတယ်ဒါကြောင့်မို့ကြီးထွားလာတဲ့သဘောကြောင့်မို့လို့ပထမ9ရက်မှာဆိုလို့ရှိရင်ကလလရေကြီးရေကြီးဆိုတာတခက်အဆက်အပေါက်ကလေးကျန်းကန်ထဲမှာဆိုဘယ်လောက်ထိအောင်ပြောတော့ဆိုရင်အဖျားကလေးတဲ့အဖျားလေးကိုစီတဲ့ကိုနှစ်ပြီးတော့အကျဉ်တရားလောက်ခါအကျဉ်တရားလောက်ခါလို့အဲ့ဒီအဖျားလေးမှာတီးပြီးတော့ကျန်တဲ့စီပေါင်းလောက်လို့အဲ့လိုတောင်ပြောတယ်နော်အဲ့တော့ပြောမယ်ဆိုလို့ရှိရင်ပဂရီမျက်စိနဲ့မမြင်ရဘူးပဂရီမျက်စိနဲ့မမြင်ရဘူးမိုက်ခရိုစကုပ်နဲ့မှမြင်ရမယ်ဒါမျိုးမိုက်ခရိုစကုပ်ပစ်လို့ပြောတယ်အဲ့ဒီဟာကမိုက်ခရိုစကုပ်ဆိုတဲ့ဒီအားကြီးတဲ့မှန်မြောင်းကြီးနဲ့ကြီးမှအဲ့ဒါလေးကိုမြင်ရမယ်လို့ပြောတယ်အဲ့ဒီကနေလူဘဝစလိုက်တာနော်တဖြည်းဖြည်းကြီးထွားလာလို့အမြုပ်ဖြစ်လာတယ်အမြုပ်ကနေပြီးတော့သားတဲ့လေးလူဖြစ်လာတယ်အဲ့ဒီကနေအတုံးခဲလေးဖြစ်လာတယ်ခက်မငါးပြာပေါက်လာတယ်ပြီးတဲ့အခါကျတော့လူခန္ဓာကိုပြီးပြီးသသလေးပေါ်လာတယ်တဲ့ပရမရှေ့ပိုင်းကိုတော့ embryology လို့ခေါ်တယ် embryo လို့ခေါ်တယ် embryology မှာပါတဲ့ embryo တရေသာအဲ့ဒီနောက်ကျတဲ့အခါကျတော့ခုနကပုံတရံလေးပြီးလာတဲ့အခါကျတော့ fetus လို့ခေါ်ဒီလိုလူဘဝဟာဒီလိုခဲခဲရင်းရင်းနဲ့နောက်ဆုံးကြတော့6လလွယ်10လပွား6လ10လသို့မဟုတ်10လရောက်လာတဲ့အခါကျတော့လူဘဝကိုရောက်လာချာကြတယ်ပေါ့ဟုတ်ကဲ့အဲ့ဒါလို့ရောက်လာတဲ့လူဘဝသည်ဖြစ်စဉ်ကိုကြည့်အောင်ပဲမနုတ္တတဘောင်ကိုတုံလဘောမဖြစ်ဘူးလားဖြစ်တယ်လူတယောက်ဖြစ်ဖို့ရလွယ်တာမဟုတ်ဘူးဒီကြားထဲမှာတည်သွားနိုင်သေးတယ်တည်သွားတဲ့ပုံစံတွေအများကြီးရှိတယ်ကလလယေကြီးအဆင့်သားမှာရင်တည်သွားတဲ့တ ত্ত্ব ဝါတွေအများကြီးရှိဟောတာတိအဆင့်အမြုပ်အဆင့်ဒီလိုအဆင့်မှာလည်းတည်သွားနိုင်သေးတယ်နော်တ ত্ত্ব တဲ့ပုံစံတွေကြတော့အဲ့ဒီအဆင့်မှာတည်တဲ့တ ত্ত্ব ဝါတွေအများကြီးပဲအများကြီးပဲအဲ့တော့ခွင်ရတဲ့တွေဟာလူဖြစ်လာတယ်ဆိုတော့အဆင်ပေါင်းများစွာအခက်အခဲများစွာကြော်လွားပြီးတော့လူဘဝရောက်လာကြပြီတဲ့အဲ့ဒီရောက်လာတဲ့လူဘဝကိုဖြစ်ရကျိုးနဲ့အောင်ဘယ်လိုလုပ်လူဘဝလူဖြစ်ကျိုးနဲ့အောင်ဘယ်လိုလုပ်မလဲနေ့စဉ်နဲ့အမြကာမဂုဏ်အာယုန်တွေကိုပျော်ပါနေတာဒါရိုးရာတိရစ္ဆာန်တွေလည်းပဲလောဘရှိတာပဲပျော်တာပဲဟုတ်ကဲ့လားတရိစ္ဆာန်တွေလည်းမုန်းစရာအာယုန်နဲ့တွေ့ရင်ဒေါသဖြစ်တာပဲယံဖြစ်ကြတယ်ကဲလူတွေလည်းပဲလောဘနဲ့နေမယ်ဒေါသနဲ့နေမယ်ဘာမှမသိဘူးမောဟနဲ့နေမယ်ဆိုလို့ရှိရင်စိတ်နေသဘောထားသည်တရိစ္ဆာန်အဆင့်နဲ့တူးမနေဘူးလားအဲ့ဒါဆိုလို့ရှိရင်ခဲခဲရင်ရင်ရလာတဲ့လူဘဝလူဖြစ်ကျိုးနှပ်ပါမလားဟုတ်ပါဘူးအေးဒါကြောင့်မလို့လူဖြစ်ကျိုးနှပ်ဖို့သိကိုယ့်ဘဝကိုစဉ်းစားရအောင်ဒီတိုင်းအမှတ်တမဲ့မနေရဘူး
ကိုယ့်ဘဝကိုကိုယ်စဉ်းစားရမယ်လူဖြစ်ကျွတ်နောက်နေရအဲ့တော့လူဖြစ်ကျွတ်နောက်အောင်နေဖို့ဆိုတာဘာတွေလုပ်ဖို့လိုလဲဘယ်လိုလုပ်ပြီးလူဖြစ်ကျွတ်နိုင်မလဲဆိုတာအရေးကြီးဆုံးကဘာလုပ်ရအောင်လဲနံပါတ်1ကလူဖြစ်လာပြီဆိုလို့ရှိရင်အရေးကြီးဆုံးခံယူချက်ကဘာလို့ဆိုရင်ကမ္မတကတ္တသမ္မာဒိဋ္ဌိဆိုရင်မှန်ကန်တဲ့အမြင်ရအောင်လုပ်ရမရသေးရင်ရအောင်လုပ်ရကိုယ်တန်မရသေးဘူးဆိုလို့ရှိရင်ကမ္မတကတ္တသမ္မာဒိဋ္ဌိဆိုတာဘာပြောတာတုံးဆိုရင်ကိုယ်လှုပ်တာကိုယ်နဲ့ဆိုင်တယ်ဆိုတဲ့ခံယူချက်မြတ်စွာဘုရားကဟောတာတယ်ယံကမ္မံကရိတန္တိကလျာဏဝါပါဝကံဝါတတကမ္မတဒါယတာကောင်းတာလှုပ်လှုပ်ဆိုးတာလှုပ်လှုပ်ဘာလှုပ်လို့ကိုယ်ပဲဆိုင်ကိုယ်ပဲမွေခံအဲ့ဒီခံယူချက်ထားတာကိုကမ္မတက္ကတသမဋ္ဌိဋ္ဌိအဲ့ဒီအမြင်ရှိရမယ်တဲ့အမှန်ကန်တဲ့အမြင်အဲ့ဒီအမြင်မရှိရင်လူတော်လူကောင်းမဖြစ်နိုင်လူတော်လူကောင်းမဖြစ်တော့ဘူးဒါကြောင့်မို့လို့နံပါတ်1လူရဲ့လို့ဖြစ်လာလို့ရှိရင်ကမ္မတက္ကတသမဋ္ဌိဋ္ဌိဆိုတဲ့ကိုယ်လှုပ်တာကိုယ်နဲ့ဆိုင်တယ်ကိုယ်လှုပ်တာကိုယ်နဲ့ဆိုင်တယ်ဆိုတော့အတွေးခေါ်ရှိတဲ့လူတယောက်ဒီအေးမကောင်းတာလုပ်ရင်ငါမကောင်းတာဖြစ်လိမ့်မယ်ကောင်းတာလုပ်ရင်ကောင်းတာဖြစ်လိမ့်မယ်လို့သူခံယူထားတယ်ခံယူထားတဲ့အတွက်ကြောင့် तू ကောင်းတာလုပ်ဖို့ပဲကြိုးစားလိမ့်မယ်မကောင်းတာလုပ်ဖို့မကြိုးစားဘူးဘာဖြစ်လို့တော့ဆိုလူတိုင်းလူတိုင်းဟာကောင်းတာပဲရချင်တာပေါ့ဒါကြောင့်မို့လို့မကောင်းတဲ့အမွေတွေကိုတော့မခံနိုင်ဘူးကောင်းတဲ့အမွေရအောင်လို့ဆိုပြီးကောင်းအောင်နေလိမ့်မယ်ဒါကိုကိုကိုစဉ်းစားဖို့လိုအပ်တယ်ဒီဘဝတည်းမှာကြည့်လူတိုင်းလူတိုင်းဟာကံရဲ့ပုံရိပ်အမတ်တစိတ်တွေပေါ်နေတယ်အမတ်တမဲ့မနေနဲ့ကံရဲ့ပုံရိပ်အမတ်တစိတ်တွေလူတိုင်းလူတိုင်းမှာရှိတယ်ကြည့်လေကံရဲ့ပုံရိပ်တွေဘယ်လိုပေါ်ရုံလို့ဆိုလို့ရှိရင်ဒါအမေကမွေးလို့အမေနဲ့တူတယ်အဖေနဲ့တူတယ်ဆိုတာแน่ๆပဲတူလို့ရတယ်အကုန်တူလို့မရဘူးเนาะကျန်တာကံကနေဆုံးဖြတ်ပေးသွားတယ်။တချို့ကြတော့ယုံလှတယ်တဲ့တချို့ကြတော့ယုံမလှဘူးတဲ့။ဒါကံရဲ့ပုံရိပ်အမှတ်တစိတ်ပဲ။ယုံလှတာဘာဖြစ်လို့ယုံမလှတာဘာဖြစ်လို့ဘယ်သူလှုပ်တာမဟုတ်ဘူးကိုလှုပ်တာ။ကိုလှုပ်တဲ့အမွေကိုရတာ။အမွေရတယ်ဆိုအဲ့ဒါပြောတာ။ဒီဘဝမှာဒါတတိမထားရင်နောက်ဘဝလည်းဒီအမွေဆက်ခံအောင်မှာ။အေးအတိတ်ဘဝမှာစိတ်ခဏခဏဆိုးတဲ့လူတွေဟာအယုံဆိုးအကြီးတန်ဖြစ်တယ်။ဒေါသကြီးတဲ့နောင်မအသာထားလေဒီဘဝပဲကဲစိတ်ဆိုးနေတဲ့အချိန်ကိုယ့်ဟာကိုမှန်တဲ့ကြည်ကြည်ဆမ်းမှာဘလောက်ရုပ်ဆိုးမလို့ဟုတ်ကဲ့လားစိတ်ဆိုးတာကိုလှတယ်လို့မြင်ရတဲ့ယုံများရှိလားဘလောက်လှတဲ့လူကြီးပြီစိတ်ဆိုးရင်ယုံဆိုးသွားမှာပဲဟုတ်ကဲ့လားအဲ့တော့ဒေါသရဲ့အကျိုးဆက်ဆိုတာအကောင်းမထွက်လာဘူးပေါ့ဒီဘဝတည်းမဲ့အကောင်းမထွက်ဘူးနော်ငရဲကြည်လာမကြည်လာမေးမနေနဲ့ဒီဘဝတည်းမဲ့အယုတ်ဆိုးသွားပြီဒီဘဝတည်းမဲ့မျက်နှာကြောကြီးတင်းတယ်မျက်မှောင်ကြီးကုတ်တယ်နှုတ်ခမ်းကြီးဆူတယ်နောက်ဘဝလည်းအဲ့ဒါမျိုးကြီးပဲဖြစ်လာအဲ့ဒါဘာတော့ကိုလုတ်တဲ့ကံရဲ့ပုံရိပ်တွေပေါ်နေတာတဲ့အေးဒီဘဝကြတော့တချို့ကြတော့မျက်နှာကကြီးကြီးလင်းလင်းပြုံးပြုံးရွှင်ရွှင်နဲ့ကြီးလင်းတဲ့မျက်နှာရှိတယ်ပြုံးရွှင်တဲ့မျက်နှာရှိတယ်မျက်နှာကချိုးသားတယ်ဆိုရလူတွေရောမရှိဘူးလားမရှိပါဘူးဗျာ။ပိုပွားတုန်းကလည်းသူကစိတ်ကချိုးချိုးသားသားနဲ့နေခဲ့တဲ့ပုဂ္ဂိုလ်ဒေါသတိတ်မကြည်တဲ့ပုဂ္ဂိုလ်။အမြဲတမ်းပြုံးပြုံးရွှင်ရွှင်နေလို့ရတဲ့နေခဲ့တဲ့ပုဂ္ဂိုလ်အဲ့ဒီကုသိုလ်ရဲ့ပုံရိပ်တွေဒီမှာလားထင်တယ်လို့ပြောတာ။ထို့တူပဲပိုပွားတုန်းကနှမျောလို့မလူတဲ့ကိုရှိတာကိုတယောက်တည်းတုံးတယ်ဘယ်သူမှမပေးဘူးမကမ်းဘူးအဲ့ဒါလို့စိတ်ကုတ်ပြီးနေလာတဲ့ပုဂ္ဂိုလ်ဒီဘဝကြပါတော့ဆိုတဲပုံနဲ့လာပြီးတော့ဖြစ်တယ်ပေါ့ခိုးဘဝတော့ရဲရော်ရော်တန်တန်လှူလာတဲ့ပုဂ္ဂိုလ်တွေကြတော့ဒီဘဝမှာချမ်းသာတယ်ဟုတ်ကဲ့လားအေးတချို့ကလည်းပြောလိုက်မယ်သူစီးဘဝစူးစမ်းရှာလို့ချမ်းသာတယ်စူးစမ်းရှာတယ်ဆိုတာအထောက်အကူတစ်ခုပဲကံမပိုင်ဘာမှလုပ်လို့မရဘူးကံမပါလို့ရှင်တစ်ပင်တိုက်တော့မသိဘူးနော်ဟုတ်ကဲ့ဥယျာဉ်ပြိုင်ပြီးတော့စိုက်တာတောင်မှတချို့ဥယျာဉ်ကြတချို့လူရဲ့ဥယျာဉ်ကတအားသိပြီတချို့လူရဲ့ဥယျာဉ်ကအသိမလိုက်ဘူးအဲ့ဒါဘာလို့ခေါ်တော့ဆိုကမ္မပစ္စယဥဒ္ဓသမုဋ္ဌာန်လို့ခေါ်တယ်ကံကောင်းလာတဲ့ပုဂ္ဂိုလ်က
तू कौने कने का ने बीरो ठोलो लाइटे खा जा रो तू ऊँचे ने मासीरे यादि उरुदी तिपे ने अचाय यादि उरुप्चे लारे ऐना जावो लो तू कहे स्वान्यो यादि उरुरी प्यांलो ए द्वारे प्यांलो ए लारे यादि उरु जाम तिपे ने बोती रे तिलुप्चे डा हाँ होलू डियाओ जा रो तू कम काऊ नी ดิลุคขณะกูอ่ะถั่วละได้หาเนี่ยไม่ก้าวไม่ก้าวนี่ด้วยจังอุ้ยมาผิดนี่เลยญาติอุรุก็เลยไม่ก้าวเนาะไม่ก้าวนี่ด้วยจังอดีมดีเนาะถ้ากรรมปิเสียอุรุตะมุขทางก็ขอละกังกูอาชีพขันพี่รออุรุจังผิดละน่ะแต่ใหญ่หมอกกูตะเส้นกันอโจปิรานะถ้าอย่างงั้นโหลดิชูติเป็นนี่ดิชื่อเลยเลย ไอ้ปั้นแม่งเลนี่ดิชูปั้นแม่งเลนี่ก็ลูกก็ไอ้ปั้นแม่งน่ะตั้วพี่แล้วตะชิ้นเลสู่ซาวนี่ตีปี้เลยရှင်ไอ้เป็นเลเนี่ยล้ําพี่แล้วป่วนจาเพียงติเป็งก็ตีตัดหลุล่ะอติเสยชิหลุล่ะสอไม่ถูกกูลูกก็ใส่แท้ก็เปียวนี่เลยရှင်ลูกตันนังก็ถั่วแต่กวามิเกเรียก็แลอกาวนี่ถั่วล่ะเนาะลูกมาอเปียงล้วยชิเลยสอตะติไม่ท้ายไม่ติดอูไม่ติหน่ายญาอูปอลูกดิมา ใส่ซูนี่ได้ถั่วได้ใส่ซูนี่ได้เฉยถั่วได้ลุยะขันธ์กว่าอมวยนี่เนี่ยใส่จี้นี่ได้เฉยถั่วได้เนี่ยไม่ตู่อูเด้อนักงานญาลูกเนี่ยก็จัญญ์พรหมสร้าเลยกรรมฐานอัธุนี่ได้ปกโกยเนี่ยอုံน่องเสร็จเนี่ยซ้ําพี่แล้วย้ายอยู่จี้เลยคอมพิวเตอร์เนี่ยจี้เลยดีไดใส่หลุช้านี่ได้ปกโกยเนี่ยอုံน่องกรรมฐานถ่ายนี่ได้ญาณเนี่ยปานวัญญ์จินอโจปิ๋ย สิทธิ์ปูล้องနေတဲ့ပုဂ္ဂိုလ်တယောက်ရဲ့အုံနောက်ကိုစမ်းသပ်ကြည့်တဲ့အခါကျအဲ့ဒါလို့မလာဘူးအဲ့တော့လူတွေမှာစိတ်ပိုင်းဆိုင်ရာပြောင်းလဲသွားတာ ਨੇ တပြိုင်နဲ့ရုပ်ပိုင်းဆိုင်ရာပြောင်းလဲနေတယ်ဆိုတာထင်ရှားတယ်ကဲအဲ့ဒါလို့စမ်းသပ်လို့မှသိရတာဆိုတာတဲ့ကိုယ့်ဘာကိုယ်ပဲအနုမာနညာလို့ခေါ်တယ်အနုမာနညာနဲ့ကြည့်ကြည့်ကိုယ့်ကိုယ်ကိုယ်ပဲစိတ်ဆိုးနေတဲ့စိတ်နဲ့ ตัวตาถั่วนี่ได้เฉยผิดปอนี่ได้ยุบสิทธิ์จี้พี่แล้วเปลี่ยวนี่ได้เฉยผิดปอนี่ได้ยุบตู่ล่ะไม่ตู่ล่ะไม่ตู่ครับไม่ตู่สิจันทร์นี่แหละไม่ตู่รู้เลยไม่ออกครับไม่ตู่เออทีนี้อัจฉินี่อยะยะกูเปียงล้วยตั้วสิไหนเนี่ยตะบาวะเตียรี่กูไม่ติดรู้สมมุติว่ากูบัวเนี่ยเป็นอ้างผิดล่ะไหนไม่รู้เนาะ ถ้าจะมาลูกกูบอกว่าก้าวไม่ได้ด้วยอาชีพกันบาลูอัตตะเลยลูกสวยมันกันเนี่ยอเมนตะคูลูอ่ะเด้ไอ้นี่มันกันเนี่ยอเมนสรว่างาบาลุลุลุถ่างาบาลุลุสรว่าฉုံพี่တော့ပြောတာงาบาตุ้ยตุ้ยงาอตุ้ยห่างาเนี่ยตะใส่นะงาปอมาต้มเปลี่ยนเลยเว้ยงาบาประสักก็เปียวๆเปียวได้อเปียวเนี่ยนะงาปอมาต้มเปลี่ยนเลย เอ่อโหอังกฤษหลุรีสปอนซิเบิลหลุပြောတာပေါ့เนาะรีสปอนซิเบิลကိုယ့်ရဲ့လှုပ်ရတဲ့ရလဲကိုယ့်ပုံမှာတုံ့ပြန်လာလူတွေမှာแอคชั่นလှုပ်လှုပ်ရှားမှုသုံးမျိုးရှိတယ်စိတ်ရဲ့လှုပ်ရှားမှုဒါတွေးတယ်လို့ပြောတာပေါ့မနှောကံစာလို့ပြောရင်ဒါမနှောကံစိတ်ရဲ့လှုပ်ရှားမှုစိတ်ရဲ့ပြုတ်မှုမှုဝစီကံ นึกเยหลุช้าหมูนึกก็เปล่าล่ะกายกันโกฏิเล่หยอดลงหมูสุบิแล้วตုံးမျိုးရှိတယ်အဲ့ဒီตုံးမျိုးဟာကိုယ့်ကိုစမ်းစစ်ရလိမ့်မယ်တဲ့အဲ့ဒီตုံးမျိုးဟာဘာတွေးတွေးဘာပြောပြောဘာလုပ်လို့ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်တယ်အဲ့တော့လူဖြစ်ကျွတ်နှံ့အောင်အတွေးကဘယ်လိုအတွေးမျိုးတွေးရလဲလူဖြစ်ကျွတ်နှံ့အောင်အပြောင်းရရောဘာမျိုးပြောင်းရအောင် လူဖြစ်ကျွတ်နှံ့အောင်လှုပ်တဲ့ခါရောဘာလှုပ်ရမလဲမစင်စားတဲ့မို့လားအေးကိုကြိုက်တာတွေကိုလုံနေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောကာယကံကိုတိလက်ရောက်လုံမှုဆိုပြီးတော့သုံးမျိုးရှိတယ်အဲ့ဒီသုံးမျိုးဟာကိုယ့်ကိုစမ်းစစ်ရလိမ့်မယ်တဲ့အဲ့ဒီသုံးမျိုးဟာဘာတွေးတွေးဘာပြောပြောဘာလုပ်လို့ကိုယ်နဲ့ဆိုင်တယ်ကိုယ်နဲ့ဆိုင်တယ်အဲ့တော့လူဖြစ်ကျွတ်နှံ့အောင် အတွေးကဘယ်လိုအတွေးမျိုးတွေးရမလဲလူဖြစ်ကျွတ်နှံ့အောင်အပြောင်းရရောဘာမျိုးပြောရမလဲလူဖြစ်ကျွတ်နှံ့အောင်လှုပ်တဲ့ခါရောဘာလှုပ်ရမလဲမစင်စားတဲ့မို့လားစင်စားတယ်
အေးကိုကြိုက်တာတွေကိုလုံနေကိုကြိုက်တာတွေကိုတွေးကိုကြိုက်တယ်လို့ကိုပြောဆက်ရှိတိုင်းလုံလို့ရှင်တော့ဒါဒုရှင်ကျိုးနတ်မှာမဟုတ်ဘူးဒုရှင်ကျိုးမနတ်နိုင်ဘူးအဲ့တော့မြတ်စွာဘုရားပေးထားတယ်လေဒုစရိုက်7ပါးဒုစရိုက်7ပါးဆိုတာအတွေးနဲ့ပတ်သက်လာလို့ရှင်မြတ်စွာဘုရားကမတွေးနေတဲ့ဒီအတွေး၃မျိုးကိုသွားမတွေးနေတွေးလို့ရှင်ရင် လူဖြစ်ကြုံမနာဖြစ်လိုက်တယ်တုံ့ပြန်လာလိမ့်မယ်ကိုယ်စီကိုမကောင်းတဲ့အတွေ့ပါတော့စေသူများပစ္စည်းကိုယ်ပစ္စည်းဖြစ်ခြင်းတဲ့အတွေ့စားပေးလို့ပြောရင်အဘိစာလို့ခေါ်တယ်အဘိဆိုတာသူများပစ္စည်းကိုစားစိတ်ကူးတာရခြင်းနဲ့စိတ်နဲ့စိတ်ကူးတာနော်သူများပစ္စည်းကိုကိုယ်ပိုင်ဆိုင်ခြင်းနဲ့ဆိုတဲ့အတွေ့ဟာဘာဖြစ်စေတတ်တဲ့အတွေ့တော့ခုခေတ်လို့ပြောမှဆိုရင်တခိုးတည်းများဖြစ်စေတတ်
အတွေ့မနောကံမနောဒုစရိုက်လို့ခေါ်တယ်အဲ့ဒီအတွေ့မျိုးတွေ့တဲ့ပုဂ္ဂိုလ်ရဲ့တုံ့ပြန်ချက်ဟာလာလိမကောင်းတာပဲလာမယ်အကောင်းမလာဘူးဟုတ်ကဲ့ဒါအတွေ့နဲ့ပတ်သက်လာလို့ရှင်သူမြတ်ပစ္စည်းကိုကိုယ်ပစ္စည်းဖြစ်လို့မှုဆိုတဲ့အတွေ့တွေ့မိလို့ရှင်ဟာဒီအတွေ့ကပါနေတယ်ဒီအတွေ့မျိုးကမတွေ့သင့်ဘူးဒီအတွေ့ကိုရှောင်ရမယ်နောက်တစ်ခုအတွေ့တစ်ခုကဖြာပါဒဘာလို့စဉ်ကိုနဲ့မတဲ့တဲ့လူတယောက်ကိုစိတ်ထဲကပေါ်လာတယ်ဟာဒီကောင်သေသွားရင်ကောင်းမှာပဲဒီကောင်စီးပွားတွေပြက်သွားရင်ကောင်းမှာပဲဒီကောင်ဒုက္ခရောက်ထောင်ကျသွားကောင်းမှာပဲဟာဒီကောင်ဒုက္ခအကြီးကျယ်ရောက်သွားရင်ကောင်းမှာပဲဆိုတဲ့အတွေ့မျိုးတွေမတွေ့ကြဘူးလားတချို့လူတွေတွေ့တယ်အဲ့ဒီအတွေ့ကဖြာပါဒအတွေ့လို့ခေါ်တယ်အဲ့ဒီအတွေ့မျိုးတွေ့တဲ့ပုဂ္ဂိုလ်တဏ္ဍာမှာဘယ်တော့မှမကောင်းမလာဘူးတဲ့မကောင်းတဲ့အတွေ့အဲ့ဒါလေအဲ့ဒီအတွေ့ကိုလည်းရှောင်ရှားဖို့လိုတယ်မတွေ့မိစေနဲ့လူဖြစ်ကျိုးနှပ်ဖို့ရအတွက်အဲ့ဒီအတွေ့မျိုးမတွေ့မိစေနဲ့တဲ့နောက်တစ်ခုကမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိဆိုတာခုနပြောတဲ့အကြံမျိုးအမြင်မျိုးမရှိဘူးကိုလောက်တာကိုနဲ့ဆိုင်တယ်လို့မရှိဘူးအေးတချို့ကတွေးကြကြတယ်ကောင်းတာလုပ်လဲကောင်းတာမဖြစ်ပါဘူးကွာမကောင်းတာလုပ်လဲကောင်းတာတွေဖြစ်နေမကောင်းတဲ့ကောင်းတွေကြီးပွားနေတာလည်းရှိတာပဲကောင်းတဲ့ကောင်းတွေဆိုပြီးတော့ကံကိုမျက်စိလဲပြီးတော့မကောင်းတာလုပ်လို့ကြီးပွားတယ်လို့ထင်နေတာမဟုတ်ဘူးသူတစ်ချိန်လုံးကကောင်းခဲ့တာတွေကို तू ခံစားနေရတာမကောင်းတာလုပ်ပြီးဒီဘွားကြီးပွားနေလို့ချင်းတစ်ချိန်လုံးကကောင်းတာတွေရဲ့အကျိုးကို तू ခံစားနေရတယ်လို့ဒီလိုတွေ့ရဟုတ်ကဲ့လားကိုကအခုမှကောင်းတာတွေလုပ်တာဟုတ်မှာပဲခုမှပဲကိုကတရားပင်ဆိုင်တာတရားသီးစားပါမလားစားပါဘူးဗျာကောင်းတာကိုကမှခုမှလုပ်တာကိုကအတိတ်ကဘယ်တော့မကောင်းတာတွေလုပ်ခဲ့မှမသိပဲနဲ့ဆရာတော်ကြီးတပါးပြောတယ်ကျောင်းမှာတခိုးခိုးခံခိုးခံရတဲ့အခါဆရာတော်ကြီးကဘာပြောဟေးတိတ်တိတ်နေကြတိတ်တိတ်နေကြတယ်မပြောကြနဲ့တဲ့တို့အတိတ်ကနေမကောင်းတာတွေပေါ်ကုန်နေတယ်ไอ้เสี่ยรออี้ပြောလို့ရင်အိဗေကမတော်ဆိုဟိုဘွားတော့ငါတို့သူများပစ္စည်းခိုးခဲ့တယ်ဒါမှမဟုတ်ငါကခိုးခံရတာအဲလူမသိစေနဲ့ရှက်เสียရကြီးလို့ပြောဟုတ်ကဲ့အဲ့တော့ဒါတွေကကံရဲ့ပုံရိပ်တွေပေါ်နေတာကံရဲ့ပုံရိပ်တွေပေါ်တာအဲ့တော့ကြောင့်မို့လို့မှန်ကန်တဲ့အတွေ့ကံဆိုတာရှိတယ်ကံကိုညင်းပယ်တဲ့အတွေ့မျိုးတွေးမိလို့ရှင်ခုနမိစ္ဆာဒိဋ္ဌိဆိုတာကံကိုညင်းပယ်တဲ့ဒီအကရိယာဒိဋ္ဌိလို့ခေါ်တယ်ကုသိုလ်ဆိုတာမရှိပါဘူးအကုသိုလ်ဆိုတာမရှိပါဘူးဆိုတဲ့ညင်းပယ်တဲ့ဝါရအကရိယာဝါရလို့ခေါ်တယ်အကရိယာဝါရဆိုတာကံကိုလုံးဝမယုံဘူးလက်မခံဘူး Now နတ္ထိကဝါရဆိုတာကံရဲ့အကျိုးတရားကိုလက်မခံဘူးမကောင်းတာလုပ်လဲမကောင်းတာမဖြစ်ဘူးကောင်းတာလုပ်လဲကောင်းတာမဖြစ်ဘူးဆိုပြီးအကျိုးတရားကိုညင်းပယ်တဲ့ဝါဒနောက်တစ်ခုအဟိတုကဝါဒဆိုတာအကြောင်းတရားကိုညင်းပယ်တယ်ပေါင်းလိုက်လို့ရှိရင်ကံနဲ့ကံ၏အကျိုးကိုညင်းပယ်တဲ့ပုဂ္ဂိုလ်ဟာမိစ္ဆာဒိဋ္ဌိတဲ့တည်းအဲ့ဒါလို့မိစ္ဆာအယူဝါဒရှိတဲ့ပုဂ္ဂိုလ်တယောက်ဒီတဲ့နတ်ပြည်တောင်မရောက်နိုင်ဘူးကောင်းရသူကတိမရောက်နိုင်ဘူးတဲ့သူသွားရမယ့်လမ်းစဉ်ကတော့အပယ်လေးပုံပဲဒါပဲသိချာဘာဖြစ်လို့ရောဆိုတော့ तू ကကံကိုညင်းပယ်ထားမှ तू လှုပ်ချင်လှုပ်တော့မှာလေလှုပ်ချင်ရလို့ဆိုကြတဲ့ကလူတွေကဘာတွေကိုလှုပ်ချင်တာတော့ဆိုလို့ရှင်မကောင်းတာပဲလှုပ်ချင်တာများတယ်လေအဲ့တော့ तू လှုပ်ချင်ရလှုပ်တော့မယ်လူဆိုတာအထင်းကလေးနဲ့နေရတာ
အထင်းကလေးရှိရတယ်အထင်းကလေးမရှိဘူးဆိုရင်လှုပ်ချင်ရလှုပ်ဆိုလို့ရှိရင်မကောင်းတာပဲလှုပ်ကြမှာပဲမကောင်းတာပဲအလုပ်များမယ်လေကောင်းတာဆိုတာရေးစံလှောနေရတဲ့အထက်တက်နေရတဲ့ရေးစံဆိုတာသွားရခက်တဲ့နေရာတစ်ခုပေါ့နော်မကောင်းတာလှုပ်တဲ့ဆိုတာရေးစုံလွယ်တယ်မျောချလိုက်ဦးမယ်အေးဒါကြောင့်မလို့အတွေးနဲ့ပတ်သက်လာလို့ရှိရင်ခုနပြောတဲ့အတွေးတွေမတွေးနဲ့အတွေးတွေတွေးမိပြီဆိုလို့ရှိရင်ကိုယ်တဏ္ဍာမှာအဲ့ဒါတွေကကိုယ့်ရဲ့စိတ်အစင်ထဲမှာကိမ့်ဝတ်သွားစိတ်အစင်ထဲမှာကိမ့်ဝတ်သွားလို့ရှိရင်ကိမ့်သွားတယ်ဆိုတဲ့အတိတ်တွေကအကြောင်းရှိရင်ပေါ်လာနိုင်တယ်လို့ပြောတာနော်ကဲပေါ်တယ်ဆိုတာနဲ့ပတ်သက်ပြီးကိုယ့်ကိုယ်တွေးကြည့်သမှာတခါတရံကျတော့ဟိုငယ်ငယ်တုန်းကအကြောင်းအရာတွေပေါ်မလာဘူးလားဟုတ်ပါဘူးကြောက်သွားတာမဟုတ်ဘူးဆိုတာသိကြတယ်နော်ကံကလည်းအဲ့လိုပေါ်ပေါ်လာလိမ့်မယ်အဲ့ဒီလိုပေါ်လာတာက accumulate ဖြစ်တယ်လို့ခေါ်တယ်ခုခေတ်စကားနဲ့ဆို online ပေါ့ online ဖြစ်နေတာအဲ့ဒါအကျိုးပေးကြရှင်အကျိုးပေးမှာသူကပျောက်မသွားဘူးအဲ့ဒါကြောင့်မလို့ခုနစိတ်အတွေး၃မျိုးမတွေးမိဘူးပဲအဲ့တော့မတွေးနဲ့ဆိုဘာတွေးရမှာတုန်းတပည့်တော်တို့ဘာတွေးရမှာတုန်းစင်သူများပစ္စည်းကိုရလို့တဲ့အတွေးနဲ့မတွေးနဲ့တဲ့တရားသဖြင့်ရတဲ့ကိုယ်ပစ္စည်းကိုသာကိုယ်လိုချင်တဲ့အတွေးပဲရှိရမယ်သူများကိုပျက်စီးစေလို့တဲ့အတွေးနဲ့မတွေးနဲ့တဲ့ကြီးပွားကြပါစေချမ်းသာကြပါစေအဆင်ပြေကြပါစေဆိုတဲ့အတွေးပဲတွေးပါတဲ့အဲ့ဒါကိုမေတ္တာအတွေးလို့ခေါ်တယ်နော်အဲ့ဒီအတွေးမျိုးနဲ့အစားထိုးရပြီးတော့မှန်ကန်တဲ့မိစ္ဆာဒိဋ္ဌိကိုဖယ်ရှားမယ်ဆိုတော့ဘယ်လိုအမြင်မျိုးမြင်ရမှာတော့ဆိုရင်အစကပြောရတဲ့ကမ္မတက္ကတာဒိဋ္ဌိကိုလှုပ်တာကိုပဲဆိုင်နေကောင်းတာလှုပ်လို့ဆိုးတာလှုပ်လို့ငါပဲအမွေခံရမယ်ဆိုတဲ့အမြင်ရှိပါစေတဲ့ဟောအဲ့ဒါဆိုလို့ရှိရင်အတွေးနဲ့ပတ်သက်လာပြီးမှန်ကန်သွားပြီနော်ကဲအတွေးနဲ့ပတ်သက်လာမှန်ကန်သွားလို့ရှိရင်အပြောနဲ့ပတ်သက်ပြီးတော့လည်းမှန်ကန်ဖို့လိုအပ်သေးတယ်ပြောတဲ့အခါမှာလိမ့်မပြောရဘူးလိမ့်နေဆိုတာဘာလို့ဆိုရင်ဖြစ်နေတာကတခြားပြောတာတခြားသိရတဲ့ကိုတကယ်သိထားတဲ့အကြောင်းအရာတစ်ခုပြောတာကတစ်ခုဖုံးကွယ်ပြီးတော့ပြောတာနော်မုတာတိအပုတံဝတ္ထုတကယ်မဖြစ်တဲ့ဟာကိုအဖြစ်လုပ်ပြီးတော့ပြောရင်ဒါလိမ့်နေခေါ်တာပေါ့ဟုတ်ကဲ့ဒါကအပြောနဲ့ပတ်သက်ပြီးထိမ့်သိမ်းရမယ့်ဟာတစ်ခုနောက်တစ်ခုကဘာလို့ဆိုလို့ရှိရင်တယောက်နဲ့တယောက်မတည့်အောင်ဂုံးမတိုက်နဲ့အဲ့တယောက်နဲ့တယောက်မတည့်အောင်ဂုံးတိုက်ပြီးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာဒီဘဝမှာလည်းဒုက္ခရောက်တယ်နောက်ဘဝကြာလို့ရှိရင်လည်းတားတယ်ကွယ်မရတယ်ကွယ်အချင်းချင်းရန်ဖြစ်လို့မိသားစုအတွင်ဘယ်တော့မှမတည့်ဘူးအဲ့ပုဂ္ဂိုလ်ပြဿနာတွေနဲ့မရှိဘူးလားတချို့အိမ်တော်နေအဲ့ဒါမျိုးရှိတယ်နော်သူများတွေမတက်အောင်လုပ်ခဲ့သည့်အတွက်ကြောင့်သူတဲ့တဲ့လူလည်းတယောက်မှမရှိဘူးအမြဲတမ်း꽌ပြဲနေတာပဲဟောကံရဲ့ပုံရိပ်တွေလာနေတာအမြဲတမ်းအဲ့ဒါလို့မလုပ်ဘူးဆိုလို့ရှိရင်သူကတယောက်နဲ့တယောက်꽌အောင်မတိုက်ဘူး꽌နေတဲ့ပုဂ္ဂိုလ်တောင်မှစိတ်ဆက်စကားပြောပေးတယ်ညီညွတ်အောင်လုပ်ပေးတယ်ညီညွတ်တဲ့ပုဂ္ဂိုလ်တွေပိုးညီညွတ်အောင်လုပ်တယ်တယောက်နဲ့တယောက်မတဲ့တဲ့အပြောမျိုးဆိုရှောင်းနေတဲ့အောင်လုပ်ပေးတယ်ကုန်းတိုက်တဲ့စကားပြောလို့ရှင်အပင်ငယ်ကြတဲ့အပြင်လူဖြစ်လာရင်လည်းမကောင်းတဲ့ပုံရိပ်တွေပေါ်လာတာပဲဒါကြောင့်မလို့ပြောတဲ့အခါမှာသူများတွေမတက်အောင်ပြောတဲ့အပြောမျိုးကိုရှောင်ပါတဲ့အင်္ဂလိပ်လိုတော့ back bite လို့ခေါ်တယ်နောက်ကျောကနေကိုက်တိုက်တယ်နော် back bite or cylinder အဲ့ဒါမျိုးမပြောနဲ့ပိတုနာဝါစာတယောက်နဲ့တယောက်ချစ်ခင်မှုတွေတယောက်နဲ့တယောက်ခင်မင်မှုတွေစိတ်သုံးတော့မလုပ်ကောင်းဘူးတဲ့အဲ့ဒါလို့လှုပ်လို့ရှင်ကိုဟာခင်မင်မှုစိတ်သုံးခံရတဲ့ပုဂ္ဂိုလ်ဖြစ်မယ်နောက်တစ်ခုကဘာလို့ဆိုရင်စကားပြောလို့ရှင်ကျန်းတဲ့စကားမပြောရဘူးတဲ့ဆဲတာတွေပါတယ်တချို့ကနှုတ်ကြီးကိုကျိုးနေပဲနော်မကြောက်မနာတာဆဲဆိုပြီးတော့ပြောကြတယ်တမန်သားအောင်မေမင်းနဲ့အဲ့ဒီဆဲတတ်တဲ့ပုဂ္ဂိုလ်ဟာနော်ဆဲရတဲ့ပုဂ္ဂိုလ်ကကိုယ်လက်စိတ်ချမ်းတယ်နားရကြားတဲ့လူတွေလည်းစိတ်ချမ်းတယ်စိတ်ကိုချမ်းတမ်းသွားစေတတ်တယ်ဒါကြောင့်မလို့ဆဲရတိုင်းထွာတဲ့ဖရုသဝါစာစကားမျိုးကိုမပြောရဘူးတဲ့။ဘာပြောရမလို့
ချင်းနာတဲ့စကားခင်မင်ပွဲရာကောင်းတဲ့စကားချိုးတာတဲ့စကားဒီလိုဟာမျိုးပြောရမယ်အကျိုးရှိတဲ့စကားမျိုးပြောရမယ်ပြောတော့ပြောကြတာပဲလူတွေကနှုတ်ချိုရှို့တပါဆိုရင်သို့တော်လည်းပဲချိုးချိုးသားသားမပြောချင်ကြဘူးဘာလို့မပြောချင်တော့ဆိုတော့အတွင်းကဒေါသရှိတာဟုတ်တော့ပြောတာငါစိတ်တူတယ်မပြောချင်ဘူးဟုတ်လားစိတ်ကတိုးနေတဲ့အခါကျတော့ဘယ်တော့မှချိုးချိုးသားသားမပြောမိဘူးအဲ့တော့ချိုးသားတဲ့စကားကိုကြိုးစားပြီးတော့ပြောရမယ်မြတ်စွာဘုရားအလောင်းတော်ကြီးကပါရမီဖြည့်တဲ့အချိန်တုန်းကသူများကိုဂုံးမတိုက်ခဲ့ဘူး၊ကွဲနေတဲ့လူတွေကိုညီညွတ်အောင်လိုက်လှုပ်ပေးတယ်ညီညွတ်တဲ့ပုဂ္ဂိုလ်တွေပိုညီညွတ်အောင်အားပေးတယ်အဲ့လိုလှုပ်လှုပ်မြတ်စွာဘုရားကပါရမီပုံရိပ်အနေနဲ့ဘဝအမှတ်တစိတ်တွေဘာတွေပေါ်လာတော့ဆိုရင်ဘုရားမှာဆိုလို့ရှိရင်လေလူတွေမှာသွားပါတစ်ချောင်းရှိတယ်32ချောင်းရှိတယ်ဟုတ်ကဲ့32ချောင်းရှိတယ်ဖះကြတော့အချောင်း40ရှိတယ်သွားအပေါ်က20အောက်က20သွားတော့40ဘာဖြစ်လို့တော့ဆိုရင်ခုနကသူများကိုဂုံးမတိုက်ခဲ့တာဒါပြင်လူတွေကကြည့်ရတယ်တော့ဂုံးတိုက်မှုမရှောင်ခဲ့လို့32ချောင်းမှရတယ်လို့အောက်မေးရမှာနော်ကဲကို့အတိတ်ဘဝကို့ကိုပြန်ကြည့်တော့မဟုတ်သေးဘူးကို့သွားကို့ပြန်ရည်ကြည့်ဟိုဘွားတော့ဒါမလုံးခဲ့ဘူးဒီကုသိုလ်မရှိခဲ့ဘူးဟုတ်ကဲ့အဲ့တော့ဒီကုသိုလ်ချိုးစားလုပ်ပေးရဖုဒ္ဓဝါစာကျမ်းစာနဲ့စကားကိုပြောတယ်ဆဲတယ်ရေးတယ်မကြောက်ဝမနာတာတွေပြောတယ်ဆိုအဲ့ဒီပုဂ္ဂိုလ်ကဘယ်တော့မှသူဟာတိမ်မွေးတဲ့အတန်ကြားရတယ်လို့မရှိဘူးတဲ့နာမချမ်းသာဆရာတွေကြီးပဲကြားမယ်ဘယ်ဘဝမှာနေနေသူဟာချိုးတာတဲ့စကားတခါတော့မိသားစုတစ်ခုတွေ့ဘူးတယ်တဦးတွေ့ဘူးတယ်တအိမ်လုံးဟာပြောကြမ်းတယ်နော်အမေလုံးတဲ့လူကလည်းသားပြောလိုက်ရင်ချိုးချိုးသားသားပြောတာတခါမှကြားဘူးဆဲနေတာဆဲပြီးတော့ပြောနေတာဒါရိုးရိုးတန်းတန်းစိတ်ဆိုးတာမဟုတ်သေးဘူးနော်ထမင်းကျွေးတာတောင်းပါပဲကဲစားဟဲ့အန်ပေါ်နာဝန်ကြတော့ဘာလို့ဆဲဆိုပြီးတော့ကျွေးတာအားတချို့ဟာအကျင့်ကြီးပါပြီးတော့နော်လေးတွေပြင်မပြင်လို့မရဘူးဆိုတာမဟုတ်ဘူးပြင်လို့ရပြင်ရဖုဒ္ဓဝါစာမပြောမိအောင်နေရမယ်ကိုယ့်ကိုယ်ဒီတန်ပိုင်းလောက်ရလူဆိုတာအလုပ်တစ်ခုကိုအောင်အောင်မြင်မြင်လုပ်ဖို့ရအတွက်ဘာတွေလိုအပ်တုံလို့ဆိုလို့ရှိရင်နံပါတ်1ကယုံကြည်ချက်သတ္တာရှိရမယ်နော်ယုံကြည်ချက်သတ္တာရှိရမယ်နံပါတ်1ကကြိုးစားမှုလောလောဝီရိယရှိရမယ်။ယုံကြည်ချက်မရှိဘူးဆိုတဲ့ပုဂ္ဂိုလ်ဟာမအောင်မြင်ဘူး။ကြိုးစားမှုမရှိတဲ့ပုဂ္ဂိုလ်ဟာလည်းမအောင်မြင်ဘူး။နောက်ပြီးတော့တည်ငြိမ်မှုတမာရိဆိုတာလည်းရှိရမယ်လူဟာ။နောက်တစ်ခုကပညာဆိုတာရှိရမယ်။အဲ့ဒါတွေမရှိလို့ရှိရင်ဒီပုဂ္ဂိုလ်ကဘယ်လိုမှမအောင်ဘူးတဲ့။နောက်ပြီးတော့တတိထထမှုရှိရမယ်။တတိထခန္ဓာအတွေးမျိုးတွေမတွေးမိဘူးတတိထမယ်တွေးရမယ်အတွေးမျိုးတွေးတတ်ဖို့တတိထမယ်မပြောရမယ်စကားမျိုးကိုတတိထမယ်ပြောရမယ်စကားမျိုးကိုတတိထပြောရမယ်ကြည့်နေဒါတွေရှောင်လို့ရတာပဲမူတာဝါဒရှောင်ရမယ်မှန်တာပဲပြောရမယ်ဒီသူများဂုံးတိုက်တာမပြောရဘူးတယောက်နဲ့တယောက်ညီညွတ်အောင်သာလုပ်ရမယ်ဆဲရည်တဲ့ရိုင်းပြတဲ့စကားမသုံးရဘူးချိုတာတဲ့စကားပဲသုံးရမယ်နောက်တစ်ခုကတန်ဖတ်ပလာပါအကျိုးမဲ့စကားတွေပြောတယ်အချိန်ခါမဟုတ်တဲ့စကားတွေပြောတယ်အကျိုးမရှိတဲ့စကားတွေပြောတယ်တန်ဖတ်ပလာပါပိန်ဖြင်းသောစကားဆိုတာကြည့်လေစဘာပင်များအထဲထဲမှာအဆံမထည့်ဘူးဆိုလို့ရှင်ပိန်မနေဘူးလားပိန်နေပါဗျာအေးအဲ့ဒါလို့ဘာမှအနစ်မရှိတဲ့စကားမျိုးတွေကိုအဲ့ဒါတန်ဖတ်ပလာပါလို့ခေါ်တယ်အဲ့ဒါမျိုးလည်းပဲရှောင်ရတယ်တဲ့ပြောပြီဆိုရင်အကျိုးရှိတာကိုပဲပြောမယ်ကောင်းတာကိုပြောမယ်ဒီဘဝအကျိုးရှိရမယ်စီးပွားရေးအတွက်အကျိုးရှိရမယ်ပညာရေးအတွက်အကျိုးရှိရမယ်လူမှုရေးအတွက်အကျိုးရှိရမယ်မိသားစုအတွက်အကျိုးရှိရမယ်ပတ်ဝန်းကျင်အတွက်အကျိုးရှိရအကျိုးရှိတဲ့စကားမျိုးကိုပဲပြောအောင်ဒါကိုဆိုလိုတာအဲ့တော့အပြောနဲ့ပတ်သက်ပြီးတော့အခုလို့ဒီ၃မျိုးကိုရှောင်လိုက်ပြီဆိုလို့ရှိရင်ဒါတမဝါစာဖြစ်လာတယ်တမဝါစာဖြစ်လာလို့လူဖြစ်ကျိုးနတ်ပြီလို့ပြောနိုင်တယ်တရားလူဖြစ်ရကျိုးနတ်တယ်ကဲနောက်တစ်ခုအလုံးနဲ့ပတ်သက်လာရင်တော့ဘာတွေရှောင်ရမှာတော့ဆိုပါဏာတိပါဒသူများအသက်တတ်တာကိုရှောင်ရမယ်
ရှောင်းနေဆိုတာဘာကောင်းမှမတတ်ဘူးဆိုတာမျိုးကိုယ်လာကြိုက်တဲ့ချင်းလေးချိုးလေးရစာပြီးမတတ်တာမျိုးဖြစ်အောင်ဟုတ်ကဲ့တော်တော်များများခွန်ကြီးတို့တွေ့တယ်ဒီပြနေရာတွေဘလောက်ကောင်းကောင်းချင်းကလေးတွေကြတော့လက်ဝါးကြားထဲမှာပဲအသက်ထွက်သွားတာတွေများတယ်ဖတ်ခနဲ့ဖတ်ခနဲ့ရိုက်ကြတာနော်ခုခေတ်ဆိုသားဆိုးသေးတယ်ဘာတော့လျှက်စစ်နဲ့ဟိုရတ်တောင်နေနဲ့ကျက်ဖြက်ကနေချနေကြတာပဲအဲ့ဒီမှာအတော်ကြောက်စရာကောင်းတဲ့ဟာပဲဒါနော်ဒီကောင်လေးတွေကအသက်လက်သိရှည်တာမဟုတ်ခဏနေတည်ကြမှာပဲမောင်းထုတ်လိုက်ပြီးရောခြံအောင်နဲ့ဝင်နေလိုက်ဘောချင်ကိုက်ရင်လဲသူတို့မလာအောင်လေးချင်းစည်းလေးပါလေးထွန်းထားလိုက်လဲမလာဘူးပေါ့ဒီလိုလွယ်လွယ်ကူကူနဲ့တတ်တဲ့ဟာတွေကဒီပဏာတိပါဒလွတ်တဲ့လူတော်နေတယ်အဲ့တော့အဲ့ဒီလူကိုမှုနဲ့ပတ်သက်လာလို့ရှိရင်ကိုယ့်ရဲ့လက်နဲ့ဘယ်သူမှအသက်မထွက်စေပါနဲ့ဒါရှောင်ရမယ်ကိုယ့်လက်နဲ့ဘယ်သူမှမသေးစေရဘူးဘယ်တတော်မှကိုယ့်လက်နဲ့သေးတာမျိုးမဖြစ်စေရအဲကိုယ့်လက်နဲ့မသေးဘူးဆိုရင်မြင်ဘယ်သူတတ်လိုက်စမ်းလို့ခိုင်းရင်တူတူပဲเนาะအဲ့ဒါတတ်တာကိုသဘောကျရင်လည်းတူတူပဲချီးမွမ်းရင်လည်းတူတူပဲတချို့ကပါတယ်ကိုမလို့ရှင်တော့သူများခိုင်းတူတူပဲအဲ့ဒါလည်းเนาะကိုယ်တိုင်တိုက်တွန်းချီးမွမ်းစိတ်တူတဲ့အဲ့တော့အကုသိုလ်ဖြစ်တတ်တယ်။ဗဒမျိုးရှောင်ရကဲမရှောင်နိုင်ဘူးဆိုရင်ကံရဲ့ပုံရိပ်တွေဘာတွေလာတော့ယောဂများတယ်ငငယ်ရွယ်နဲ့သေးတယ်။ဟောတချို့ကြည့်နေမွေးလာကြတဲ့ဆေကံနဲ့ဆရာဝန်နဲ့သွားနေရဟုတ်လားမွေးလာကြတဲ့ယောဂါနဲ့မွေးလာကြတဲ့တချို့ကမျက်စိတစ်ဖက်ပါမလာအောင်မွေးလာကြတဲ့လက်တစ်ဖက်ပါမလာတာမွေးလာကြတဲ့နှကန်းကွဲတာလေဆရာဝန်ကတော့ပြောမှာဘာထက်လူလို့နှကန်းကွဲတယ်ဆိုတော့ဒီဘာထက်လူတာကဘာကြောင့်လဲဆိုရင်ကံရဲ့ပုံရိပ်ပဲအဲ့ဒါတော့ဟုတ်ကဲ့လားသူများတွေမကွဲပဲသူ့အကြံမှာလာကွဲတယ်ဆိုတော့ဘာထက်လူလို့လို့ပြောစရာမလိုဘူးကံရဲ့ပုံရိပ်ရှိတယ်ပေါ့နော်အဲ့ဒါမျိုးဒီဖြစ်လာနိုင်မယ်အဲ့ဒါပန္နာတိပန္တကံရဲ့အကျိုးဆက်တွေကြောင့်ရုပ်ပြည့်ဆင်းပြဖြစ်လာတတ်တယ်နောက်တစ်ခုအဋ္ဌိနာဒါနသူများပစ္စည်းကိုယူတယ်ခိုးတယ်လို့ပဲဗာသာပြန်တာခိုးတာဆိုအမျိုးမျိုးရှိတယ်တဲ့เนาะကြည်ဈေးရောက်ဈေးဝယ်လုပ်တဲ့အခါကျတော့ဟိုကြောက်ရောင်းတဲ့လူကလည်းကြောက်အထုနဲ့အစ်စ်နဲ့ရောရောင်းတာမျိုးတို့ဟုတ်လားကိုကြိုက်တဲ့ဈေးပြောရောင်းတာတော့ရပါတယ်အတုမရောင်းရအောင်အခုဆိုဗမာပြည်မှာဆေးတွေအတုရောင်းတာရန်ကုန်မှာဆေးဆိုင်တွေကပြောတာကြားတာအတုရောင်းတာတွေအများကြီးပဲတိတ်ကြောက်စရာကောင်းတကယ်ရောင်းနေကြတာတော့တလောကဘုန်းကြီးကအဲမင်္ဂလာဈေးကဆေးဆိုင်ကတကလာလျှောက်တာသူစီလည်းလာတယ်တဲ့အတုတွေသူကတော့အဲ့ဒါမလုပ်ဘူးတဲ့အဲ့ဒါလို့အတုရောင်းတာတွေအများကြီးပဲအခုအရင်က BDI ပေါ့ဘပ်လက်ဆိုတဲ့ဆေးတွေမထုတ်ဘူးအခုကြောင်းနေတာတွေအတုတွေယူရအကုန်လုံးအဲ့လိုလှုပ်ထာမျိုးတွေဟာဒါကြတော့ခုနကပြောတဲ့ခိုးတဲ့ထဲမှာပါတယ်ဒါတွေကနော်ခိုးတဲ့ထဲမှာပါတယ်အဲ့တော့တချို့ကပြောကြတယ်ဒီပစ္စည်းတစ်ခုကိုရောင်းလို့ကိုတင်ပြီးတော့ဈေးတင်ပြီးတော့ရောင်းတာအပြစ်ရှိလားတဲ့ဆိုတော့ဈေးကတော့ကိုကြိုက်တဲ့ဈေးကိုပြောရောင်းလို့ရတယ်လေသို့သောမပြောနဲ့ဒီပစ္စည်းလေးကဥပမာ1000ပေးထားတယ်ပေးရတာက900ပေးထားတာကို1000ပေးထားတယ်လို့တော့မပြောနဲ့အဲ့ဒါတော့လိန်တာပေါ့အဲ့လိုတော့မပြောနဲ့ပေါ့ဘလောက်ပေးရတယ်ဘာလဲမပြောရင်ပြောကိုရောင်းနိုင်တာတော့ဒါပဲရောင်းနိုင်တယ်ဒီတယ်ရှော့မပေးနိုင်ပြောခွင့်ရှိပါတယ်ဒါဒါနဲ့ငရဲမကြည့်ဘူးဟုတ်ကဲ့ရောင်းတဲ့လူနဲ့ဝယ်တဲ့လူကြိုက်လို့ရှိရင်ဒါသူကလည်းသူကြိုက်လို့ဝယ်တာလေသို့တော့အတုကိုအစ်စ်နဲ့ရောမရောင်းနဲ့မကောင်းတာကိုကောင်းတဲ့ထဲကောင်းတဲ့ထဲကိုမကောင်းတာထဲမရောင်းနဲ့ဒါဆိုရင်အပြစ်မရှိဘူးအဲ့ဒါလို့လုပ်ရင်တော့အပြစ်ရှိတယ်ဒါခိုးတာတနည်းပဲနော်ပြီးတော့စီတို့ကတော့ရောင်းရင်ပိတ်တာမပြေဘူးဆိုရင်ဒါခိုးတာပဲပြည့်ရမယ်အလေးချိန်ပြည့်ရမယ်ချိန်စင်းလဲတင်းစင်းလဲဒါမျိုးတွေမလုပ်ရဘူးတဲ့အဲ့ရမျိုးတွေလုတ်ပြီးတော့ဆိုလို့ရှိရင်တော့အရိဏဒါနမလွတ်ဘူးပေါ့အဲ့တော့မှန်မှန်ကန်ကန်ရောင်းဝယ်တာတမအာစီဝပဲရောင်းဝယ်စားတော့တာမှန်တယ်မှန်ကန်တဲ့နည်းနဲ့ရောင်းလို့ရတယ်ကုသိုလ်ရသေးတယ်မှန်မှန်ကန်ကန်ဟောဒီဟာကမကောင်းဘူးဒါကဈေးညံ့နေဒါကဘလောက်ပဲတန်တာက
ခိုးဘက်ကဟာကကောင်းတယ်ဟောကောင်းတာမကောင်းတာပြောလို့ရအဲ့လိုပြောင်းပြီးပြောပြီးတော့မှန်မှန်ကဟိုဒါနဲ့ဒါတူတူပါပဲဥပမာပဲဈေးညံ့တဲ့ဟာအရည်ချင်းမရှိတဲ့မကောင်းတဲ့ဟာကိုအရည်သွေးမကောင်းတဲ့ဟာကိုကောင်းတဲ့ဟာနဲ့ရောပြီးဒါလည်းတူတူပဲဆိုပြီးတော့ရောင်းရင်တော့အပြစ်ရှိတာပေါ့အဲ့လိုကတော့အဲ့တော့ဆိုလိုရင်းကတော့အယောင်းဝယ်လုပ်တဲ့နေရာမှာယူသားမှုလိုအပ်တယ်ပေါ့ယူသားမှုလိုအပ်တယ်ယူသားသားနဲ့စီးပွားရှာတယ်အမှန်တိုင်းစီးပွားရှာတယ်ပေါ့အဲ့တော့အဲ့ဒါမျိုးကတော့အပြစ်မရှိပါဘူးတဲ့ယူသားတယ်မယူသားဘူးဆိုတော့ဘယ်သူသိကိုသိတာပဲဒါကိုသိတဲ့ခစ္စပဲကိုစိတ်ထဲကပဲယူသားတယ်မယူသားဘူးဆိုတော့ကိုသိတယ်အေးဒါကြောင့်မို့အဋ္ဌိဏဒါနဆိုတာကသူကခိုးမတိုက်မအဋ္ဌိဏဒါနမဟုတ်ဘူးအခုလို့မမမကန်လှုပ်တာတွေမှန်သမျှပစ္စည်းရာနဲ့ပတ်သက်ပြီးမမမကန်လှုပ်တာမှန်သမျှအဋ္ဌိဏဒါနထဲမှာပါအဲ့ဒါလို့ဖြစ်ရင်ဘာဖြစ်တတ်လဲကံရဲ့ပုံရိပ်တွေကလုံးသမ ्या တွေကလွဲပြီးတော့ကိုယ့်ပစ္စည်းတွေခဏခဏဆုံးရှုံးနေတဲ့မိလောင်တဲ့ထဲလဲပါတယ်ရေမြောတဲ့ထဲပါတယ်ခိုးခံရတဲ့ဟောစသဖြင့်ဒီလိုဟာတွေကဒါကံရဲ့ပုံရိပ်တွေလာတာပဲတဲ့နော်အေးဒါကြောင့်မလို့လှုပ်တဲ့အခါမှာလည်းပဲအကျိုးရှိတဲ့အလုပ်ကိုလုပ်တယ်ဒါကြောင့်မို့အဋ္ဌိဏဒါနသူများမပေးတဲ့ပစ္စည်းဆိုရင်မယူဘူးပေးတာကိုပဲယူတယ်ကိုယ်စိတ်လေးကတန်ရှင်းတယ်စင်ကြယ်တယ်ဆိုတဲ့စိတ်နဲ့အယောင်းဝယ်လုပ်ပြီးတော့သုံးကြတယ်စားကြတယ်အပြစ်မရှိဘူးတရားနော်ကောင်းပြီနောက်တစ်ခုကပါတော့ဆိုရင်ကာမိတုမိစ္ဆာစာရကာမိတုမိစ္ဆာစာရဆိုတာဒီကာမကိစ္စနဲ့ပတ်သက်ပြီးတော့မှားမှားယွင်ယွင်လှုပ်တာမျိုးတွေပေါ့အဲ့ဒီမှားမှားယွင်ယွင်ကာမိတုမိစ္ဆာစာရကံမျိုးကိုကျွလွန်ပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ကလူစင်မမိတဲ့ပုဂ္ဂိုလ်ဖြစ်တယ်အားလုံးကမုံတိခံရတဲ့ပုဂ္ဂိုလ်အရက်ထဲမှာဆိုရင်ရှင်ဘတ်ပေါ့နော်လူတကာကအမြင်ကပ်ခံရတဲ့ပုဂ္ဂိုလ်မျိုးဒါအပေါ့ဆုံးအပြစ်အဲ့ဒါလို့ဖြစ်တတ်တယ်အပင်ငယ်ကြတာတော့မပြောနဲ့တော့ပေါ့နော်သူလို့ရင်လုံးသလောက်မကောင်းတဲ့ဟာတွေကနေအကျိုးပေးခံအဲ့တော့ကဲကြည့်လိုက်မယ်ဆိုလို့ရှိရင်လူလောကရောက်လာရင်ကောင်းတဲ့အလုပ်နဲ့မကောင်းတဲ့အလုပ်ခုနပြောရင်နံပါတ်1ကကံကံရင်ကျိုးလက်ခံယုံကြည်မှုသိမြင်မှုဆိုရယ်ကမ္မတက္ကရာဒိဋ္ဌိရှိတယ်ရှိပြီးတဲ့အခါမှာအကုသိုလ်တွေကိုမကောင်းတဲ့ဒုစရိုက်တွေကိုရှောင်တယ်ကောင်းတဲ့ဒုစရိုက်တွေကိုလုပ်တယ်ဒါတွေလုပ်နေလို့ရှိရင်ဒါလူဖြစ်ကျိုးနပ်ပြီလို့ပြောလို့ရတယ်နော်အကယ်၍သာလူဘဝရောက်လာပြီးတဲ့အခါမှာတွေးတာလည်းပဲတွေးကျင်သလိုတွေးတယ်ပေါ့အပြစ်မကင်းတဲ့အတွေးတွေတွေးတယ်ပြောတဲ့အခါမှာလည်းအပြစ်မကင်းတဲ့အပြောတွေပြောတယ်လှုပ်တဲ့အခါမှာလည်းအပြစ်မကင်းတဲ့အလုပ်တွေကိုလှုပ်တယ်ဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ဟာလူဖြစ်ကျိုးမနှက်ဘူးတဲ့ဘာဖြစ်လို့တော့ဆိုရင်ဒီကံကအကျိုးပေးတဲ့အခါမှာသူကဒီတဲ့နှိမ့်နဲ့ဘဝရောက်သွားလိမ့်မယ်ဒုက္ခရောက်ကြလိမ့်မယ်အေးဒါကြောင့်မလို့လူဖြစ်ကျိုးနှက်ပါစေဆိုတာအဲ့ဒါပြောတာနော်အဲ့တော့လူဖြစ်ကျိုးနှက်အောင်ဘယ်သူလုပ်ရမလို့ဆိုကိုယ်ပဲလုပ်အောင်ဒါသူများကိုမေးเสียမလို့ကိုပဲလောက်ရမယ်ဒါကြောင့်မို့လို့လူဘွားရောက်လာလို့ရှင်အတိတရားနဲ့သတိတရားပေါ့နော်အတိတရားနဲ့သတိတရားဆိုတာစာပေလို့ပြောမယ်ဆိုရင်သတိတံပစင်ညလို့ခေါ်တယ်သတိဆိုတာငါကောင်းအောင်နေရမယ်ဒီအတွေးမျိုးမတွေးရဘူးဆိုတာသတိရရမယ်ဒီအပြောမျိုးငါမပြောရဘူးဆိုတာသတိရရမယ်ဒီအလုတ်မျိုးငါမလုံးဝဘူးဆိုတာလည်းတတိယဒီအတွေးမျိုးကိုတွေးရမယ်ဒီအပြောမျိုးကိုပြောရမယ်ဒီအလုတ်မျိုးကိုလုံးဝမယ်ဆိုတာကိုတတိထားတယ်မြဲတာအဲ့ဒါကတတိလို့ခေါ်တယ်တမစဉ္ညအတိတရားဆိုတာဘာလို့ဆိုလို့ရှင်ဒါလုံးလို့ရှင်မကောင်းတဲ့အကျိုးတွေလာလိမ့်မယ်စဉ်းစားဆင်ခြင်လေငါပြောနေတဲ့အပြောဟာအပြစ်ကင်းတဲ့အပြောလားအပြစ်ရှိတဲ့အပြောလားစဉ်းစားလားဟုတ်ကဲ့ငါတွေးနေတဲ့အတွေးဒီအပြစ်ရှိတဲ့အတွေးလားအပြစ်ကင်းတဲ့အတွေးလားကိုယ့်ကိုစဉ်းစားလာလိုက်။ဟောစဉ်းစားရင်ဘာဖြစ်လဲ?သိလား။အဲ့ဒါကအတိတရား။အဲ့ဒီတတိတရားနဲ့အတိတရားဟာအခြေခံအချင်းလူလောကမှာရှိနေပြီဆိုရင်ဒါတပိုင်းအချင်းပြောမယ်ဆိုရင်လူဖြစ်ကျိုးနှက်ပြီလို့ပြောရအောင်နော်။သို့တော်ကြည့်တဲ့လူဖြစ်ကျိုးနှောင်းအောင်လုပ်လို့ရသေးလားလို့ဆိုရသေးတယ်အများကြီးရှိသေးတယ်ဒါကဖောင်ဒေးရှင်းပဲရှိသေးတယ်ဟုတ်ကဲ့လူဘဝရလာလို့အရင်မရှုံးရုံပဲရှိသေးတယ်အများမရသေးဘူးနော်အများရဖို့ကြတော့ဘာလုပ်ရမလဲ
အမြတ်ရဖို့ကြတော့သူ့ရဲ့တဆင့်တက်ရလိမ့်အောင်ပဲပါရီကိုနားလည်အောင်လုပ်ရမလို့ဆိုရင်အော်လူဆိုတာရုပ်နဲ့နာနှစ်ခုပေါင်းဆက်ထားတာတကယ်တော့တတ္တဝါဆိုတာမရှိဘူးသူဆိုတာလည်းမရှိဘူးငါဆိုတာလည်းမရှိဘူးယောက်ျားဆိုတာလည်းမိန်းမဆိုတာလည်းအပေါ်ယံနာမည်လေးတွေပေးထားတာတကယ်တော့လူတိုင်းလူတိုင်းမှာတကယ်ရှိနေတာရုပ်နဲ့နာမည်ရှိတယ်။အဲ့ဒီရုပ်နာမ်နှစ်ခုဟာလည်းပဲထာဝရပြောင်းလဲနေတဲ့အရာကြီးသာဖြစ်တယ်။တို့တွေဟာထာဝရပြောင်းလဲနေတဲ့ရုပ်နဲ့နာမ်ဒီနှမျိုးတည်းနဲ့ဒီအသည့်အသည့်ဖြစ်နေတဲ့ရုပ်တည်နာမ်တွေနဲ့ပဲတို့ဘဝဟာရှိနေတယ်။ဘယ်ယာမမမြဲဘူးဆိုတဲ့အသည့်ရှိဖို့လိုသေးတယ်ရုပ်နဲ့နာမ်နှမျိုးတည်းပဲရှိတယ်ဆိုတော့အတိကလေးရှိလာပြီဆိုလို့ရှိရင်ကြည်ပါရီဖြစ်လာတော့ဆိုရင်ဒီအတိလေးဝင်လာတာနဲ့တပြိုင်နက်တွေ့တာမှုတွေယော့လာတယ်လောဘကိုရှော့ချနိုင်တယ်ဒေါသကိုလည်းရှော့ချနိုင်လာတယ်ဘာဖြစ်လို့မောဟကယော့သွားပြီဒီအတိတိလိုက်တာနဲ့တပြိုင်နက်အော်လူဆိုတာတနေ့ကျတော့တည်ကြမှာပဲမာမနာတွေထားနေလို့လည်းမဖြစ်ဘူးတနေ့နဲ့တနေ့ငါရဲ့ယုတ်ဒီနံတွေဟာပြောင်းလဲပြီးတော့ပျက်စီးနေတာပါလားဆိုတဲ့ယုတ်နဲ့နံနှစ်မျိုးသာရှိပါလားဆိုတဲ့ဒီအတိလေးတီးလိုက်တာနဲ့တပြိုင်နက်ဘဝပေါ်မှာတွေ့တာတာနဲသွားတယ်ပစ္စည်းဥစ္စာပေါ်မှာတွေ့တာတာတွေယော့လာတယ်မိသားစုပေါ်မှာတွေ့တာတာတွေရှော့ချနိုင်လာတယ်ရှော့ချလာတော့ဘာဖြစ်တုံးဆိုတွေ့တာတာယော့သွားတာနဲ့တပြိုင်နက်တောကနဲ့ယော့လာတာပဲတောကနဲ့ယော့လာအတွေ့အတာရှိမှတောကရှိတာအတွက်တာမရှိရင်တော့ကမရှိဘူးလေ။ဟုတ်နိုင်ငံခြားတိုင်းပြည်တွေမှာကိုယ်နဲ့ဘယ်သူမှမသိဘူးဆိုရင်အဲ့ဒီနိုင်ငံတွေမှာဘာဖြစ်ဖြစ်ကိုယ်တော့ကမဖြစ်ဘူး။ဘာဖြစ်လို့တော့တွေ့တာမှမရှိတာ။တော့ကဆိုတာကိုယ်တွေ့တဲ့နေရာမှာဖြစ်တာမတွေ့ရင်ဖြစ်ကုန်မှာဖြစ်ဘူး။အဲ့တော့တော့ကမဖြစ်ဘူးဆိုလို့ရှိရင်လူရဲ့စိတ်ဘဝဒီဘဝတည်းနဲ့ငြိမ်းချမ်းမှုကိုရသွားတယ်။ဩဒါကြောင့်မို့လို့လူဖြစ်ကျိုးနဲ့အောင်တဆင့်တက်ကြမယ်ဆိုလို့ရှိရင်လူဘဝဘဝဆိုတာဘာနဲ့တိဆောက်ထားတာလဲဆိုတာကိုတဆင့်တဲ့သင်ကြားလိုက်မယ်။ဩဘဝဆိုတာယုံနဲ့နံနှစ်ခုနဲ့တိဆောက်ထားတယ်။အဲ့ဒီယုံနဲ့နှစ်ခုဟာ ਨੇ ဆံရအကြောင်းတရားတွေကြောင့်ဖြစ်နေတယ်။အဲ့ဒီဆံရအကြောင်းတရားကြောင့်ဖြစ်တဲ့ယုံနဲ့နံသည်မမြဲဘူး။သာဝရပြောင်းလဲနေသည့်အတွက်ကြောင့်စိတ်ချင်းနဲ့ဆရာမကောင်းဘူး။ချင်းနဲ့ဆရာမကောင်းတာကိုသာဝရပြောင်းလဲနေတဲ့အရာကနှိမ့်ဆက်နေလို့ဒုက္ခလို့ခေါ်တာ။နော်။အနိစ္စဆိုတာဖြစ်ပေါ်လာပြီးတဲ့နောက်အမြဲတမ်းပြောင်းလဲပျက်စီးနေလို့အနိစ္စလို့ခေါ်တာဒုက္ခဆိုတာအမြဲတမ်းကပ်ပြီးတော့ဆင်းရဲဒုက္ခဖြစ်ပျက်မှုတွေနဲ့နှိမ့်ဆက်နေလို့ဒုက္ခလို့ခေါ်တာအဲ့ဒီလိုပြောင်းလဲနေတဲ့ယုတ်တရားနံတရားခုပြောင်းလဲမှုတွေနဲ့ဒီနှိမ့်ဆက်နေတဲ့ဒီယုတ်တရားနံတရားကိုမနှိမ့်ဆက်ရအောင်ဘယ်သူကနေပြီးတော့တွန်းလှန်ဖယ်ရှားပြလို့ရမလဲမရဘူးတွန်းလှန်ဖယ်ရှားနိုင်တဲ့တကောအာနာပါဝါကိုမှမရှိဘူးကိုအလိုချဖြစ်သလားဆိုတာတခုမှမဖြစ်ဘူးဟုတ်ကဲ့လူဆိုတာအမြဲတမ်းငယ်ငယ်လေးချောချောလှလှလေးမအိုချင်ညာဘူးဒီတိုင်းပဲမဟုတ်လားဖြစ်ခဲ့လားဖြစ်ပါအေးအဲ့ဒီလူမဖြစ်တာကိုဆန္ဒအတိုင်းမဖြစ်တာကိုအလိုအတိုင်းမဖြစ်တာအနတ္တာတဲ့ဟောအဲ့ဒီသဘောလေးတွေကိုစဉ်းစားပြီးလာလို့ရှိရင်ခန္ဓာကတဲ့အဆင့်မြင့်လာတဲ့အတိမျိုးရလာလိုက်တယ်ခန္ဓာတို့ကကံကံဤအကျိုးကိုယုံကြည်ပြုံကကောင်းရာဘဝပဲရောက်နိုင်သေးတယ်နိဗ္ဗာန်မရောက်နိုင်သေးဘူးအခုလိုဒီအမြင်မျိုးမြင်လာပြီဆိုလို့ရှိရင်တော့သူကတဆင့်တက်လာတော့နိဗ္ဗာန်လမ်းမဝနိဗ္ဗာန်လမ်းကြောင်းပေါ်ရောက်လာတယ်လို့ပြောလို့ရတယ်ဒါကအေးတဆင့်တက်ပြီးတော့ကျင့်ကြံကြုတ်ကုတ်အထောက်ကြမယ်ဆိုလို့ရှိရင်တဲ့ဘဝတန်တရားကြီးပေါ်မှာညီးခွေတဲ့အတိညာဏ်တွေရလာမယ်လွတ်ချင်တဲ့အတိညာဏ်တွေရလာမယ်ဘဝတန်တရားကြီးရဲ့သဘာဝတရားတွေကိုအကုန်လုံးသိရုပ်တရားနာတရားတွေရဲ့သဘာဝတွေကိုအကုန်သိပြီးတော့နောက်ဆုံးမှာတွေ့တာမှုတွေအမြင်မှမှုတွေတန်တရားဖြစ်မှုတွေအားလုံးကိုပယ်ရှားပြစ်နိုင်တဲ့အဆင့်ရောက်သွားပြီဆိုလို့ရှိရင်လောကကြီးအတွက်ဘာမှတောကမဖြစ်ဖဲနဲ့တကွာငြိမ်းချမ်းတဲ့ဘဝမျိုးကိုရသွားမှာပါတဲ့ဟုတ်ကဲ့အဲ့ဒီလိုငြိမ်းချမ်းတဲ့ဘဝမျိုးစိတ်ထက်လေးငြိမ်းအေးသွားတဲ့အဆင့်မျိုးရောက်ပြီဆိုလို့ရှိရင်လူဖြစ်ရကျိုးနတ်ပြီလို့အဲ့ဒီကြတော့မှအပြည့်အဝလူဖြစ်ရကျိုးနတ်တယ်ခုနကတော့အခြေခံအားဖြင့်
Kudu kamabra daya sevao chendoyen lupshaya ju nabate. Hogala. Dire de sinde biro konaga. Usalu bioeno, vipadana chinsen u chenlu. Medea pudia, yadavi suin, no, teke lupshaya ju nabi lu. Ero lupshaya ju napu dure, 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 lankulaku, yaom dabu lure. No, Lankula li, Chigan Lidama Dodori, O Chigan Omi Lidom, Machan Naimene, Attacko Defosa, Ado Kayene, Najamo, Patama, Chigan Ligo Yan Loame, Chigan Yabideka, Attacko Tane on Josame, Dilu Josama, Dodori, and Lucia Jo Namalu, Tigane, Lucia Jo Nabazi, Sure Diago, Popio Jemshibane, Najamo Diachikin, Duras Embrace Dodi. Puramiasa Hojare Diadama Lina Chin Dongjin Mimido Yashi Dare Lubowa Tambu Shishine Lupsi Chaju Naja Vase Kondari. Okay, meet up Tadava Miaswa Priyankwa Chanda Javase Tadva Miaswa Priyankwa Chanda Javase Pitayi Jam Tongapsham Jinjan Javase Pitayi Jam Tongapsham Jinjan Javase Tessi Jamma Se Chanda Duya Sanda Jivase Tessi Jamma Se Chanda Duya Sanda Jivase Polanda dukkha pingesa mitta ponein du tingama manodara dita vetam bavayan du dukkanaka mitta ponein du tingama supaumpo a mitta dahu yamyu ba wingwe la mene yamjin shayom bonsong ya jinyao davidan jume otong nung zong miaswa tatwa doi Manodra di mimia pusin, ejilin di ezim chitin, sing alone you, though ye and ye drain night. Duka ping as a centaura imia chida, daya puen lang chanda duka di udo, kumodra javano di. Polanda wanda shrem you, wombo, lule, jinu, wejo, pupuena, goni pibi. Dukanaga. Lay out lay dead, Yoshe, then Pian Piti, who though Yanano di Bawa Yandu Kongs or Matri, Changna India, Vase Kong the D. Hey, Advi Dodo di. Dhamma adinya Yashi madalen Nibban chandago Mienmao Chunai badoja Dhamma adinya Yashi zeya Chitanja laye Dhamma devin Sayin chimpa Yuloja yue Amada dana Dhamma dana Daya alurago Viluja bago I Daya domyago Jyoti swa Nayuja bago I Tadaba wotu Suzuro Pien Priyadogo Uzo Jabago I Yenne Yaku Ato Bulo Yado Tamadidana
ธรรมตวนะธรรมทานะธรรมปูชาธรรมปูชากุฑุศีรณะกุฑุศีรณะอภยาโรจอภยาโรจอทุกขขัตติทุกขขัตติชุญญยามันชุญญยามันยะนิพพานโตนิญญานซ้อซวานิญญานซ้อซวาสายอกจายะบาลุโกอิอีกาวมุอีอโพภาคะโกอมิอภะอโพอภวาเสียตมะมะสาวิกบาดุกบาดาดุนัพยมาตัตวามยาดุอาอมยาอมยาวิงฆภาคะโกอีกุฑุอเมยกุฑุอเมยโพสิยาจะกองนี้ဖြစ်ဖြင့်โพสิยาจะกองนี้ဖြစ်ဖြင့်โพสิณภยาโพสิณภยาฉันตาจะติฉันตาจะติฉันจะบาสิกုံตรีฉันจะบาสิกုံตรีอเมยอเมยอเมยชิโรจะบาโกအမြတ်ရေတော်ဘုရားဟောတော်မှာသာဓုသာဓုသာဓုအမြတ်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 ရေတော်ဘုရားဟောတော်သာ